တန်းသင်ဘဝစီတို့ကိုရေချင်းတီထိုးပေါ့ပေါ့ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေ့တကယ်ရောက်ခဲ့ပြီနာမည်ရောနန်သိန်းစာလို့ခေါ်ပါတယ်အခုလို့ထူးခြားကောင်းမှုနဲ့ဒီ success more စီးပွားရေးအခွင့်လန်းကောင်းတဲ့မိတ်ဆက်ပေးတဲ့သူကတော့ကျမရဲ့ upline ထိုင်းပန့်ဝေ3သိန်းပတ်ပိုင်ဆိုင်ထားတဲ့ diamond ရထူးရှင် leader ကြီးအမနန်းထွေးလူပဲဖြစ်ပါတယ်ရှင်မတီးမြန်မာလိုနားမလည်ဘူးမပြောတတ်ဘူးဆိုပေမဲ့လေဒီနေ့ကျမအခွင့်လန်းရခဲ့တယ်လို့မျိုးမိတ်ဆွေတို့ကိုမရရအောင်ပေးချင်တယ်စေရင်ထက်ကနေပေးမယ်ယူမလားရှင်ယူရင်မယူရင်မရဘူးဒါပဲရှင်ပြီးလို့စင်လဲပဲဒီလိုမျိုးအောင်မြင်မှုပန်းတိုင်ကိုရောက်လာဖို့အတွက်အဖက်ဖက်ကနေကူညီတင်ပြဆွဲခေါ်လာပေးတဲ့ apply assistant လည်းရှိတာပဲဖြစ်ပါတယ် Sapphire ရထွရှင်လီတာကြီးအကိုဆီယလင်းကိုစင်ကိုကိုရှိုင်းလေးကိုဝင်းကိုဦးနောက်ထပ်လီတာကြီးအကိုတက်နိုင်ဦးနဲ့ကျမတို့အထက်နီးပြဖြစ်တဲ့ new black diamond ရတို့ရှင်လီတာကြီးအမဆူလိုက်ဝင်းကိုလည်းအရင်နဲ့မှကျေးဇူးတင်ပါတယ်လို့ပြောကြားချင်ပါတယ်ရှင်ပြီးလို့ရှင်လည်းပဲကျမတို့မြန်မာပြည်သူမြန်မာပြည်သားများအတွက်အခွင့်အရေးရအောင်အခွင့်အလန်းရအောင်ကိုယ့်အပေဘဝကနေပဲလာတည်ဖြစ်စေလူဖြစ်ရတာဒီဘဝထဲမှာကျေနပ်အောင်လူဖြစ်ရတာကျိုးနပ်အောင်ဆိုပြီးတော့မှအခွင့်အလန်းဖွင့်လှစ်လာပေးတဲ့ကျမတို့ကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထဝီကီရထဝနန်နဲ့နောက်ထပ် CEO ခုနုပကရစ်နီတီလတ်ဗီတီကိုလည်းအရင်မှကျေးဇူးတင်ပါတယ်ရှင်။ဒါကြောင့်မလို့ဒီနေ့မိတ်ဆွေတို့အလဲခရီးဗီဒီယိုဖိုင်ထဲမှာကြည်ဖူးတဲ့အတိုင်းပါပဲ။ဘလောက်ထိတောင်ပျော်ရွှင်မှုတွေရှိလဲမိမိအတွက်ဘလောက်ထိတောင်အတိတ်အဆန်းတွေရရှိစေတယ်လဲ။ပြီးလို့စင်လည်းပဲကိုယ့်ရဲ့စိတ်ကဘလောက်ထိတောင်ရွှင်လန်းစေတယ်လဲဆိုတာမိတ်ဆွေတို့မြင်တဲ့အတိုင်းပါပဲ။ဗီဒီယိုဖိုင်ကိုကြည့်လိုက်ခြင်းအားဖြင့်ကိုမတော်ရရင်တောင်မှစက်တိန်တပြင်းပြင်းအောင်ထနေပြီဟုတ်တယ်မလားအိုဟိုစက်ချောက်ထက်တင်းပေါ်အလဲခရီးတဲ့ပြောလိုက်မယ်ဆိုလို့စင်လည်းပဲစင်ကာပူနိုင်ငံတဲ့အဲ့ဒီနိုင်ငံကိုရောက်သွားဖို့အတွက်လဲဗလဲမြန်မာပါတာစကားပြောရမယ်လို့လဲမပြောဘူးပြီးလို့စင်လည်းပဲအင်္ဂလိပ်လိုတက်ရမယ်ပြောရမယ်တရုတ်လိုပြောရမယ်မပြောပါဘူးရှင်ကိုရဲ့ပါတာစကားနဲ့ကို success more နဲ့အတူတူတွားပိုင်ခွင့်ရှိတာပဲဖြစ်ပါတယ်ပြီးလို့စင်လည်းပဲဒီနေ့ကျမတို့တွေက training ပေါ့နော်လာရောက်ပြီးတော့မှတက်နေကြတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့မိမိအတွက်တင်ယူပြီးတော့မှလက်တွေ့ပြန်လည်ပြီးတော့မှလှုပ်ဆောင်မယ်လှုပ်ဆောင်ပြီးမှရလဲရပြီးပြီဆိုလို့စင်ကိုယ့်ရဲ့တောင်းလိုင်းလေးကိုပြန်လည်ပြီးတော့မှ lesson ကမ်းပေးလို့ရမလားရှင်ဒီ success more စီးပွားဟာဆိုလို့စင်ပြန်လည်ပြီးတော့မှ lesson ကမ်းပေးရမယ်စီးပွားရဟုတ်မဟုတ်တကယ်လို့မိမိကရလက်တွေမရခဲ့ဘူးအတွေ့အကြုံတွေမရှိဘူးဘယ်လိုမျိုးအခက်အခဲပြဿနာတွေကြုံရတလဲဒီလိုမျိုးအတွေ့အကြုံတွေမရှိသားဘူးဆိုလို့ဆိုရင်ကိုယ့်ရဲ့တောင်းလိုင်းကလည်းပဲပါကိုလှုပ်ရမှမတည်ဘူးအိတ်စက်တွေပိတ်ပြီးတော့မှရောင်လဲလဲတလနလ3လ4လ5လဆိုပြီးတော့မှရာထူးမတက်ဝင်ငွေမတက်ပဲနဲ့အချိန်မကြာသွားစေနိုင်ဘူးလားရှင်ဒါကြောင့်မလို့ဒီနေ့ကိုယ့်ရဲ့တောင်းလိုင်းလေးကလည်းအောင်မြင်မှုတွေရရှိအောင်မိမိကိုယ်တိုင်အယူအဆစတင်ရမယ်ဟုတ်တယ်မလားရှင်ဒီနေ့အိတ်စက်တွေရှာဝင်အကြီးစားအိတ်စက်တွေပိတ်ပြီးတားတဲ့သူအရောက်တိုင်းဟာဆိုလို့စင်ရာထူးတွေဝီငွေတွေပြီးလို့စင်လည်းပဲဒီနေ့ success more company ကပေးထားတဲ့အဲ့ဒီလာပါတဲ့အချက်ရှိချက်လုံးလုံးကိုပိုင်ဆိုင်ရဖို့အတွက်ဟုတ်တယ်မလားရှင်ပိုင်ဆိုင်ချင်ကြလားငွေစေတမဝင်တွားပြီးပြီဆိုလို့စင်စင်းတော့ကိုကြည့်စရာမလိုပဲနဲ့ကြည့်စရာမလိုပဲနဲ့ဒီနေ့ဗလဲဒီနေ့ကိုပါပဲဝယ်ဝယ်ကိုပါကိုပဲစားချင်စားချင်စင်းတော့ကိုမကြည့်ပဲနဲ့ဝယ်လို့ရတယ်ကြိုက်လားရှင်ခုန MC ဆိုတဲ့နေရာကိုလာရောက်ပြီးတော့မှကုညီပေးတော့တဲ့လီတာကြီးဟာဆိုလို့စင်ထိုင်းပန့်ဝေတသိန်းဘတ်ရှမ်းတိုင်းသားတယောက်ဖြစ်တယ်မြန်မာလိုပါတာစကားနားမလဲဗလဲနားမလဲမပြောတတ်ဘူးဆိုပေမဲ့ဒီနေ့ success more စီးပွားထဲမှာတသိန်းဘတ်ပေးတယ်လေမယူလားရှင်ဒါကြောင့်မလို့လူမျိုးပါတာမယွဲအကုန်လုံးအောင်မြင်မှုတွေရရှိပြီးတော့မှအရင်ပါလေပတ်စံဆိုတာအရင်ဆုံးလူတိုင်းရနိုင်တာပဲဖြစ်တယ်မြန်မြန်လောက်ရင်မြန်မြန်ရမယ်နည်းနည်းလောက်ရင်နည်းနည်းရမယ်ဘာမှမလုပ်ဘူးဆိုရင်လည်းမ
บ้ามั้ยยาวตาตีจ้าได้เฮาได้มะล่ะนอกแต่อเชยมาไปสายชินเจ้าล่ะชินอะคู่สโลซินวาตวินกุยมีป้าโกตั้วพี่ตมาอะแลอะแลมาตั้วชินล่ะพี่โลซินแลไปอะแลขี้โกมาป้อไปชินล่ะชินตาจ้ามรอเชยสโลซินหลุต้ายหลุต้ายอะเยเนมาไปสายชินเนี่ยจ้ามาเยอติปัญญาปหุตุตะญะเวกุโตเมษวยกาวนอกแท้ทีนี้จมารุฤกะอะแลขี้สุดะอัจฉะโกลายะพี่ตมาอะเตสิกติญอยู่จ้าแมอะสินเปียมล่ะชินအဲ့ဒီလာပါတဲ့အချက်ရှိချက်နဲ့လူအများကိုဒီအခွင့်အလမ်းထဲမှာဝင်လာဖို့အတွက်မိတ်ဆက်ပေးနိုင်တယ်ဆိုတာယုံကြည်လားရှင်ရှစ်ချက်လုံးလုံးမပြည့်ဆိုရင်တတော်မှတော်တော်များများအဲ့ဒီပတ်စံဆိုတဲ့ကောင်းစင်ကိုတခါတည်းဖွင့်ပြီးတော့မှတခါတည်းအခွင့်အလမ်းယူသွားတဲ့သူတွေတပုံကြီးမရှိဘူးလားရှင်အားကြောင့်လို့ဒီနေ့အလဲခကြီးပို့ပြီးတော့မှစိတ်ဝင်စားဖို့မကောင်းနေဘူးလားโอเคตาจอมโลดินี่ซัสซัสมอลคอมมูนิตี้ฮาสโลซินดีลาป้าแต่อัจฉิชิเฉลงๆโกไปท่าดาเป้ผิดเดอเปียนกะตะเทไม่ย่าไหนแต่อะยาเป้ผิดเดดีนี่โกโดติกะชิเฉลงๆป่ายสายไหนแต่อสินเปียมะลาชินตะโชตะเทอ่ะสโลซินปัสสาอะมยาจียะเตโซเปิมแม่แลตะโชริยะจ้ํามาเยไม่ย่าปิโลซินแลเป้ปัสสายะเตโซเปิมแม่แลအချင်းကမရှိပြန်အဲအဲ့လိုမျိုးတော်တော်များများဒီရှစ်ချက်လုံးလုံးကိုပြေဆုံးဖို့ address ဆိုတာတော်ယုံတန်ယုံနဲ့မရနိုင်ဘောနော်ဒါကြောင့်မလို့ဒီနေ့ကိုတို့တွေကထိုင်းပန့်ဝေ300ပတ်အတင်းဝင် share ဝေအကြီးစားအိတ်စက်တွေပိတ်ပြီးတော့မှဒီလာပါတဲ့အချက်ရှစ်ချက်လုံးလုံးကိုရမယ်လေမယူလားရှင် okay ဒါဆိုလို့ရှင်ယူမယ်ဆိုလို့ရှင်လဲအတူတူအယုံဆုံးတွားကြမယ်ဘောနော် okay slide တစ်ခုပြောင်းပေးပါရှင် okay ပါဒီနေ့ why ပါကြောင့်အလေခကြီးကိုလိုက်ပါတင့်တလဲမိမိကိုကိုမိမိနေတိုင်းနေတိုင်းမေးဖူးကြလားရှင်ကျမအိမ်ဒီဆဆဆမောစီပွဲမဝင်လာတဲ့ခင်မကျမအိမ်အကူလောက်ဖူးတယ်ပြီးလို့စင်လည်းပဲကျမရဲ့တထဲအိမ်ကပလဲတယုတ်အလေခကြီးဒီ2024 2025ခုနှစ်ကျင်းပပေးမဲ့တယုတ်ပြီးပေကျင်းအလေခကြီးလေအဲ့ဒီတသားအရှေရလေတောင်ပေါ်ကတသားလေလေကထစ်လေအဲ့ဒီသူတို့ရဲ့ရေခဲတစ်တာကိုကျန်တိုင်နဲ့မမော့ကြည့်တယ်အဲ့ဒီနိုင်အောင်ရောက်တွားဖို့အတွက်တရုတ်ပါတာစကားလဲလေ့လာရအောင်မယ်ပြီးလို့ရှိရင်လည်းပဲပြီးလို့ရှိရင်လည်းပဲပတ်စံတွေလဲမြန်မြန်ဆူရအောင်မယ်ဘလောက်ကုန်မှန်းမတိဘူးပြီးလို့ရှိရင်လည်းပဲကိုကခยีထွက်တဲ့အတွေ့အကြုံမရှိတာဖြစ်တဲ့အတွက်ကြောင့်မလို့မကြောက်လားရှင်အတက်ကြီးတာတစ်ထက်ကြီးကြောက်တာပဲဟုတ်တယ်မလားအကြောင်လို့ပေတော့တွားနိုင်မလဲပေတော့ပေတော့လေအာကျန်တိုင်နဲ့ကိုပါကိုနဲ့အယူလိုပဲစိတ်ကူးရင်နဲ့ဒီနေ့စိတ်ကူးရင်ဖူးတဲ့သူများရှိကြလားရှင်ရှိပါတယ်ပါတယ်စိတ်ကူးရင်မိလဲဟမ်အလဲခྱི་ဒီတပတ်ရောအလဲခྱི་တချို့ကရောမဖြေတဲ့သူကရောအလဲခྱི་ဟိုအနောက်ကရောရှင်ပါတယ်စိတ်ကူးရင်ဖူးလေအရင်ကတစ်ချိန်လုံးကဒီဆက်ဆော့မော်စီပွိုက်ထဲမှာမဝင်လာတဲ့ခင်ပါမစိတ်ကူရင်မရှိဘူးပါမလည်းမကူရင်သာရှိတတ်ပါတယ်ရှိတတ်ပါတယ်ရှင်ဘာလို့လဲကိုလုံနေတဲ့အလုပ်တွေကအစပြီးလို့စင်လည်းပဲကိုရဲ့အတွဲအခေါ်တွေကအစပြီးလို့စင်လည်းပဲမိမိကိုကိုမိမိယုံကြည်မှုတွေကလည်းမရှိဘူးဟုတ်တယ်မလားရှင်အကြောင်းလို့ဘာမှမဖြစ်ဘူးတချိန်တုန်းကစိတ်ကူရင်မရှိခဲ့ဘူးဆိုပေမဲ့လေဒါပေမဲ့ဆက်ဆက်မစီးပွားရေးထဲမှာအဲ့ဒီအလေခကြီးကိုစိတ်ကူးရင်တက်အောင်တင်ပြပေးတာဖြစ်တယ်ဒီနေ့ why ပါကြောင့်အလေခကြီးကိုလိုက်ပါခွင်းတင်တယ်လဲပါကြောင့်အလေခကြီးကိုထွက်တင်တယ်လဲပါကြောင့်အလေခကြီးကိုတွားတင်တယ်လဲဒီနေ့ဘလို့ပတူပဲဖြစ်ဖြစ်အတက်ကြီးလာတာနဲ့အမြဘဝကိုယုံကန်တယ်အလုတ်တွေလှုပ်ကြတယ်ဟုတ်တယ်မလားရှင်အလုတ်လှုပ်တယ်ဆိုတဲ့နေရာမှာစိတ်ဖိစီးမှုတွေမရှိဘူးလားစင်ညစီရတဲ့အများကြီးမကြုံတွေ့ရအောင်လားကျမတို့အိမ်အကူလုပ်တဲ့သူတွေခလေးထိန်တဲ့သူတွေ worker home project ထဲမှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးအနေနဲ့လည်းပဲကိုယ့်ရဲ့အတွေ့အကြုံလေးပေါ့နော်မျှဝေပေးလို့လည်းရတယ်ရေးပိုင်ခွင့်လည်းရှိတာရှိပါတယ်ရှင်ဒါကြောင့်မလို့ဒီနေ့ကျမတို့တွေကအိမ်အကူလုပ်တဲ့သူဆိုလို့ဆိုရင်ခလေးတွေထိန်ရတယ်ဟုတ်တယ်မလားပေးလို့ဆိုရင်လည်းပဲတခါတလေသူတို့ရဲ့ခလေးကလည်းမာယာတို့ရဲ့ခလေးတာဘာမှမလို့ရတဲ့ပဲနဲ့ခဏခဏငိုတာတွေကိုကိုကိုပြန်လဲပြီးတော့မှအပြစ်တင်တာတွေအဲ့ဒီပြဿနာတွေမကြုံတွေ့ရအောင်လားရှင်ပြီးလို့ရှိရင်လည်းပဲတကယ်လို့အဖိုးအို
ထိမ့်တိမ့်တဲ့အဖွားကိုထိမ့်တိမ့်တဲ့သူဆိုလို့ဆင်းလဲအတူတူပါပဲတချို့တော့အဖိုးကိုဆိုလို့ဆင်းတငယ်ပြန်မဖြစ်နေဘူးလားထိမ့်တိမ့်ရတာမခံဘူးလားရှင်အရင်နဲ့မှခက်ခဲတာပဲဖြစ်တယ်အားကြောင့်လို့စိတ်ညစ်စရာတွေစိတ်ပြက်စရာတွေတခါတလေကိုကိုကိုပြန်လဲပြီးတော့မှတက်တဲ့ချင်းနဲ့ဟုတ်တယ်မလားကိုရဲ့တံဖိုးတော်မေ့သွားတယ်ဟုတ်တယ်မလားမြန်မာပြည်ကမြန်မာပြည်နဲ့တီထိုင်းနိုင်ငံကိုတက်လာတဲ့အကြောင်းရင်းမိမိရဲ့ဝိုင်းကိုတခါတလေတောင်မေ့သွားတယ်ဟုတ်တယ်မလားရှင်။ဒါကြောင့်မလို့ဒီနေ့အလဲခကြီးဟာဆိုလို့စင်ကိုရဲ့အတွက်နော်။ပါကြောင့်အလဲခကြီးလိုက်ပါခွင့်ရတလဲပါကြောင့်အလဲခကြီးထွက်တင်တလဲဆိုရင်ကိုရဲ့အုံနောက်ကိုရှင်လန်းစေဖို့အတွက်ကိုရဲ့စိတ်နှလုံးသားကိုရှင်လန်းစေဖို့အတွက်မိမိရဲ့ဘဝကပြဿနာတိုင်းပေါ့နော်ကြော်ကြော်ဖြဲရမှာပဲနေ့စဉ်နဲ့အမြအကြော်ဖြဲရမှာပဲအဲ့ချိန်နဲ့အမြနဲ့ကြော်ဖြဲရမှာပဲအားကြောင့်လို့ကိုယ့်ရဲ့ဘဝထဲမှာဝင်လာတဲ့ပြဿနာတိုင်းဟာဆိုလို့ဆင်ကိုဘာလို့ပြောမလဲအာကိုရှောင်လို့ရလားရှင်ရှောင်လို့မရတဲ့အရာတခါတလေကိုယ့်ရဲ့နှပေးနှမှာဘာဘူးမှမရှိတာတောင်မှပြဿနာကကိုယ့်အမြနဲ့အဖို့လုတ်ပေးတယ်ဟုတ်တယ်မလားရှင်အားကြောင့်လို့ဒီနေ့အတူတူပါပဲဒါကြောင့်မလို့ဒီနေ့အလဲခကြီးထွက်ရခြင်းဟာဆိုလို့ဆိုရင်ကိုကိုကိုပြန်လဲပြီးတော့မှလက်ဆောင်ပေးတာနဲ့အတူတူပါပဲနေ့စဉ်နေ့တိုင်းကိုရဲ့ဘယ်လိုပြောမလဲနေ့စဉ်နေ့တိုင်းပြဒနာကိုကြော်ဖြတ်တယ်ဆိုတဲ့နေရာမှာကိုရဲ့အတွေ့အခေါ်အနှုတ်လက္ခဏာမရှိစေဖို့အတွက်အပေါင်းလက္ခဏာအမြဲတမ်းဆောင်ထားဖို့အတွက်ပြီးလို့ဆင်လဲပဲဒီလောကကြီးရဲ့တပါဝကိုပို့ပြီးတော့မှနားလဲစေဖို့အတွက်အဲ့လိုမျိုးပေါ့နော်အားကြောင့်မလို့ယင်ဖွင့်တင်တယ်တကယ်လို့အမြင်ကျဲတယ်ဆိုလို့ဆိုရင်ကိုယ့်ရဲ့အတွေ့အခေါ်ကမကျဲလာစေဘူးလားရှင်အားကြောင့်မလို့ဒီနေ့အနာအော်ဘလဲအလဲခကြီးထွက်တယ်ဆိုလို့ဆိုရင်ကိုတွားပြီးတော့မှအုတ်ကိုယ့်ရဲ့အောက်နောက်ကိုအနာယူတာနဲ့အတူတူပဲဒါကြောင့်မလို့ဒီနေ့ပေးမှမဟုတ်တယ်ပုံကြီးချောင်းတွားရင်တောင်မှစိတ်မစွင့်လန်းနေဘူးလားရှင်ငါအစာတွားပြီးတော့မှကျွေးတာတောင်မှစိတ်မစွင့်လန်းစေဘူးလားရှင်အားကြောင့်လို့တကယ်လို့များတကယ်လို့များနိုင်ငံခြားကိုလိုက်ပါခွင့်ရမယ်ဆိုရင်ကောတခြားသောတနေရာကားနဲ့နိုင်ရီပေါင်း9နိုင်ရီပဲဖြစ်ဖြစ်13နိုင်ရီပဲဖြစ်ဖြစ်12နိုင်ရီပဲဖြစ်ဖြစ်တော့ဘလဲစီရပြီးတော့မှအလဲခကြီးတွားရမယ်ဆိုရင်ကောဘလောက်ထိတောင်ကောင်းမလဲဟုတ်တယ်မလားရှင်အားကြောင့်လို့ဒီနေ့တည်ချတဲ့ကျမမိစေတို့ရဲ့မျက်နှာကိုကြည့်လိုက်ခြင်းအဖြစ်အလဲခကြီးကိုတကက်ကိုမှယင်ခုံဆိတ်လို့ရှာတဲ့သူတွေအများကြီးပဲဒီနေ့ဟာဆိုလို့စင်ထူးထူးဆန်းဆန်းပဲအင်းငိုက်တဲ့သူဆိုတော့တယောက်မှမရှိပါလားအိုးအယောက်တားယင်ခုံနေကြရောအားကြောင့်လို့ဒီလိုမျိုးယင်ခုံမှုရှိမှသာလျှင်ပျော်ရွှင်မှုကလည်းလိုက်ပါလာမယ်ပျော်ရွှင်မှုပါလာပြီဆိုလို့စင်အလောလောတဲ့နေရာမှာတက်ကြွမှုတွေမရှိဘူးလားရှင်။တခါတလေသူများကိုမပြုံးပြပေးရင်တောင်မှဒါမဲ့ကွာအရင်ဦးဆုံးပြုံးပြလိုက်တယ်ဟုတ်တယ်မလား။ကွာအပြုံးပိုင်ရှင်အပြုံးပိုင်ရှင်ဖြစ်ချင်လားရှင်။အားကြောင့်လို့အလက်ခီးထွက်တင်ပါတယ်လို့ဒီနေ့ဝိုင်းပါကြောင့်အလက်ခီးထွက်တင်တယ်လေ။ပါကြောင့်အလက်ခီးသွားတင်တယ်လေဆိုတာတီးပြီးသွားကြပြီလားရှင်။ Okay အလက်ခီးသွားတယ်ဆိုတဲ့နေရာမှာဒီနေ့ကျမတို့တွေကတော်တော်များများကြုံတွေ့နေရတဲ့အရာပေါ့နော်ဥမာအဖြစ်ကျမဟာဆိုလို့ဆိုရင်တချင်တော့အင်အကူလုတ်ခဲဖူးတဲ့သူတယောက်ဖြစ်တယ်ပေါ့နော်မိစေတို့ကအရင်တော့ပါလုတ်တယ်လုတ်ခဲဖူးတယ်လဲအခုလက်ရှိပါလုတ်တယ်လုတ်ခဲနေတယ်လဲဆိုတာအောက်မှာ comment လေးတွေရေးပေးလို့လည်းရပါတယ်ကျမဆိုလို့ဆိုရင်အရင်တော့ဗလဲကလေးကိုထင်းကလေးထင်းတဲ့အလုတ်ကိုလုတ်တာပေါ့နော်အလဲခကြီးမတော်တဲ့တာတောင်မှသူတို့ central တို့ pixie တို့ตั้วได้เฉยมาซะแล้วสิตั้วก็เลยอะไรขยี้ก็ห่อต่อห่อดาเป็นเนาะห่อเนาะห่อเลยได้แม้ไม่ลุล่ะอ๋อရှင်นี่ซาอลุแท้มาอะไรขยี้ไล่ป่าคว้นยะเดซื่อราลงว่ากูมาไม่ลุล่ะอ๋อทีนี้ไอ้อากูลุพูดได้ตุ๊เมียชี้จ่าล่ะရှင်ตะเทอะไรขยี้ตั้วใต้ไล่ป่าคว้นชี้จ่าล่ะตะชั่วแหละชี้แต่ตะชั่วอ่ะแหละไม่ชี้อูပီလို့စင်လည်းပဲအလက်ခကြီးကကိုရအောင်နောက်ထဲမှာတွားဖို့အတွက်ပေါ့နော်စိတ်ကူးရင်ပါလျက်နဲ့တွေးထားပါလျက်နဲ့နော်ဘာလဲအတထက်အချိန်မပေးတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီစိတ်ကူးရင်ကပျောက်ွယ်သွားရောဖြစ်ဘူးလားရှင်ပျောက်ွယ်သွားတယ်ပီလို့စင်လည်းပဲတကယ်လို့တထင်းအင်အကူလောက်တယ်ဆိုပါဆိုတကယ်လို့တထက်အလက်ခကြီးထွက်တယ်ဆိုလို့စင်ကိုကအိမ်မှာတယောက်ထဲနေရတယ်အိုးအယံပျော်လားပျော်လားရှင်ပါလို့လေကိုနေ့စဉ်နေ့တိုင်းခိုင်းတဲ့သူမှမရှိတာဟုတ်တယ်မလားပျော်တာပေါ့ဟုတ်တယ်မလားရှင်
ဒါပေမဲ့ကိုကိုကိုအလက်ခကြီးထွက်ဖို့အတွက်တော့မေ့သွားတာရောဟုတ်လားရှင်အာကျမရဲ့အတွေ့အကြုံတွေပါပဲတူကြလားရှင်ဘဝချင်းတူကြလားရှင်ဆဖိုင်ယာပဲတကယ်ကမဆဖိုင်ယာပဲအမှန်တိုင်းတော့လူတိုင်းအလက်ခကြီးမကြိုက်တာမဟုတ်ဘူးပေါ့နော်ဥမာအဖြစ်ဟင်းဟင်းတခုကိုစားမိကြည့်အောင်စားတယ်ဆိုပါစို့သူများကိုကျွေးတယ်မကြိုက်ဘူးမကြိုက်ဘူးဆိုတာအရင်ဦးဆုံးမရှိဘူးပေါ့နော်စားချင်တလားမစားချင်တာပဲရှိတယ်အားကြောင့်လို့အတူတူပဲအလဲခီးတွားတယ်ဆိုတဲ့ညမှာအလဲခီးမကြိုက်ဘူးဆိုတာမရှိဘူးတကယ်တမ်းတော့တွားချင်လားမတွားချင်လားတွားချင်တဲ့အကြောင်းရင်းကပါလဲမတွားချင်တော့တဲ့စိတ်ရဲ့အကြောင်းရင်းကပါလဲအဲ့ဒီနှစ်ခုပဲရှိတယ်ဟုတ်မဟုတ်อาจารย์โลดีเน่บะแลเนซาอลุเทมาอะเลคยีไล่ปาขึ้นในญามาอุมาอาภิเสยยงอลุเทมาลุพุเดตูတွင်ตะเทเนอตุตุปีใหม่တော့บะแลปีใหม่ရှိတယ်เนาะปีใหม่ปีใหม่นาขึ้นရှိတယ်ပြီးလို့စင်နောက်ထပ်อลุตมาเนအဲ့အဲ့ဒါလည်းရှိတယ်เนาะบะแลอลุนาပြီးတော့มาตะเทเนอตุကိုကိုเนอตุตุเสยยงลุพุเดตูเนอะเลคยีตวพุเดตูญาလက်ထောင်ကြည့်လိုက်ပါအောင်ရှင်โอ้อะมะจี้ရှိတယ်အနောက်မှာရှိကြလားရှင်โอ้ရှိပါတယ်ဟိုးမှာလည်းရှိတယ်အာတထင်းနဲ့အတူတူတွားတယ်ပေါ့နော်ပြီးမိုက်ဟိုမှာတွားဖူးဖူးလားအေးတထင်းရလဲပေါ့ဝါမှာအလဲခကြီးရှစ်တင့်တယ်ပါဆိုအတွေ့အကြုံရှစ်တင့်တယ်ပါဆိုဒါပေမဲ့ဟာတထင်းရလဲပြီးမိုက်ပဲဖြစ်ဖြစ်ပြီးပြီးအဟောင်းပဲဖြစ်ဖြစ်အလဲခကြီးလိုက်ပါပို့ပေးဖို့တော့အလောက်တင်းတော့ကစင်းနေတယ်ဗလေဒါမဲ့တော့အပြစ်တင်လို့မရအောင်အပြစ်တင်လို့မရဘူးအတစ်အပြစ်တင်တယ်ဆိုပေမဲ့လေကိုကိုကိုပဲပြန်လဲပြီးတော့မှထိခိုက်စေတယ်ဟုတ်တယ်မလားရှင်အားကြောင့်လို့အားကြောင့်လို့ဒီနေ့နေ့စဉ်နေ့တိုင်းနဲ့အများတိခံစိတ်လေးရှိပြီးတော့မှကောင်းဗာလဲလူကောင်းဖြစ်အောင်ကြိုးစားပြီးတော့မှနှစ်ပေါင်းများစွာနေရတာအားကြောင့်လို့အားကြောင့်လို့ဒီနေ့ဒီနေ့တီတဲ့အတိုင်းပါပဲတကယ်လို့နေစာအလုံးနဲ့အလဲခကြီးထွက်တယ်ဆိုလို့စင်ကျမတို့ဆိုလို့စင်လေအလဲခကြီးတော့မဟုတ်သေးဘူးနော်စင်ထရာထဲမှာတွိုင်းရတာတောင်မှတထင်းနဲ့လိုက်ပါတွိုင်းရတာတောင်မှသူတို့ကအေးအေးဆေးဆေးထမင်းစားရတယ်ဒါနဲ့ကိုတို့တွေကမလုပ်လဲခလေးထမင်းကျွေးလိုက်ပတ်ကျွေးကျွေးခလေးထမင်းကျွေးတဲ့တူတောင်ဆိုလို့စင်၃ယောက်တိတိအိုးလိုက်ပြီးတော့မှကျွေးရတယ်ပြီးလို့စင်လည်းပဲတကယ်လို့ကားဘွားနေစင်လာပြီဆိုလို့စင်ကလေးရဲ့တွန်းလဲလေတိကျတယ်မလားရှင်အာဘာလဲတီရှူးဆိုနဲ့တုတ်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 အာအောက်ရောအောက်ကအပေါ်အကုန်လုံးတုတ်ကလေးထိုင်တဲ့နေရာတတချာချာတုတ်ကလေးကိုင်တဲ့နေရာတတချာချာတုတ်အဲလိုမျိုးဟိုကွာလူငယ်လေးမရှောင်လားရှင်အဲရှက်တဲ့အရာမဟုတ်လားရှက်တာပဲအားကြောင့်လို့လက်မခံအောင်အဲလိုမျိုးပြီးလို့စင်လည်းပဲသူတို့ကတော့ကောင်းတဲ့အစားအစာတော့စားရတယ်။ဒါပေမဲ့တို့တွေကတွက်ကမဖြစ်လဲ။ပေါင်မုံတလုံးနဲ့56ပတ်56ပတ်ပေါင်မုံတလုံးရယ်။ပြီးလို့ရှိရင်နောက်ထပ်ရေတန့်ပူ15ပတ်။အဲ့ဒါပဲ။အဲ့ဒါနေ့လဲစား။စားရပြီပြီ။အဲ့ဒီနေ့လဲစား။ပြီးလို့ရှိရင်လည်းပဲတစ်ခါတလေသူများ။သူတို့စားပြီးတော့မှမကုန်တဲ့အရာကိုကုန်အောင်လိုက်စားတယ်။ပိုင်ဝါပြီးစားလို့မနိုင်တော့ဘူးဆိုရင်လည်းကုန်အောင်စားน้ำย้อเลยเสียดายอ่ะกินให้หมดเลยหนูอะไรวะตูรู้มาซะตูรู้ซาปีเนี่ยอายามะโกยดาตองมาทีนี้กูอ่ะปองมงตะลงกูอ่ะเม้งกะเลเลยอะญาจี้มาซ้านายเข้าได้มะล่ะตะเกลุไส้ชุบดิไส้หญิดดิวินลาปีปีไส้พีซี้หมดดิญาเลยสรุปซิป้ายสายดาตองมาบ้ามามาซ้าฉินดอเข้าได้มะล่ะชิงเออเม้งกะเลเยปัตตนาเข้าได้มะล่ะอ๋อตะเทียน้ำย้อโลกูแลซ้าดาเวစားတာပဲဟုတ်တယ်မလားရှင်ပြီးလို့စင်လည်းပဲတကယ်လို့တထည့်ကန်းချေသွားတယ်တထည့်ကန်းချေသွားတကယ်လို့သူခွေးမွေးထားတယ်ဆိုပါစို့ခွေးကိုလိုက်ပြီးတော့မှထိန်ရတာပဲအတထည့်ရဲပျော်ပျော်လေးအနဲ့တော့တူရဲ့ချစ်တူလေးနဲ့ပျော်ပျော်ရွှွှွှွှနဲ့လေရတယ်ဒါပေမဲ့ကိုတို့တွေကမလုပ်လဲဟောခွေးခွေးတကယ်လို့ကလေးပြည့်ရွှဲဆိုလဲအိုးလိုက်ထိန်လိုက်ထိန်ကလေးချော်လဲမှာဆိုလို့ကလေးရဲ့ကောင်းပေါက်ကွဲသွားမှာဆိုလို့ဟုတ်တယ်မလားခွေးလေးအတူတူပဲခွေးတေးတွိုင်းလဲကိုတေးမတေးချပြီမတေးနာတော့မအလုတ်ဖြုတ်မှချင်းမိုင်ကညီမလေးတောင်တရတော့မှသူတူရဲ့တထေးကသူရဲ့တထေးကကော်ဗလဲကားတိုက်မိလို့ဘောနော်သူရဲ့ခွေးကအာ
ကတိုင်မီလို့အနဲ့ပဲအဲ့ဒီနေ့အဲ့ဒီအချင်းကတခါတည်းဖြက်ကနေအလောဖြောက်ပစ်လိုက်တာအဲ့လိုမျိုးအာကြောင့်မလို့ပျော်ပျော်လေးမလဲအရာပီလေအာပီလေရဲ့ချိုးတလောင်းငန်တလားဘာလဲကိုလည်းမမြည်ကြည့်လိုက်ရဟုတ်တယ်မလားဘာလို့လဲဆိုတော့ခွေးရရင်နှစ်ပြီးတော့မှတည်သွားမှာဆိုလို့လေအိုးခွေးကလေးဆိုလို့စင်ဘလောက်ထိတော့အပြင်းတန်တယ်လေဟုတ်တယ်မလားအိုးစိတ်ညစ်နေရောအော်တူတို့ရဲ့ခွေးတော့ရေမဆူရတဲ့ဒါပေမဲ့ကိုယ့်ရဲ့ဝတ်တွေကအကုန်လုံးဆူရွှဲပြီအဲအဲ့လိုမျိုးအကြောင်းလို့ဒီနေ့အာနေ့စားအလုပ်ထဲမှာအလဲခยีသွားရတယ်ဆိုတာအဲ့လိုမျိုးအချက်လေးတွေရှိတယ်ဘောနော်အကြောင်းလို့ဒီလိုမျိုးအလဲခยีလိုက်ပါသွားရမယ်ဆိုရင်မတွားချင်တော့အိမ်မှာနေပဲတာကောင်းပြီတကယ်လို့တတိအလဲခยีခေါ်သွားမယ်ဆိုတော့หนูไม่ไปค่ะไม่อยากไปค่ะอยากพักผ่อนได้มั้ยคะอันนั้นอยู่ที่ไหนมาตั้วฉินเนาะมาไล่ฉินมาไล่ฉินเนี่ยเจ้ายิ่งก็ป่าเลยมาเปาะโลคุ้ยดิไล่ทิ้งยาโลกะลิดิไล่พี่ต่อมาทิ้งยาโลဟုတ်တယ်မလားရှင်โอ้เซ็นทรัลเนี่ยมาวินตั้วတယ်ဆိုโบโซโอ้บาเลกะลิตั้วโหบากระไก่มีมาဆိုโลโอ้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 กูดองเลพี่ต่อมาเตะတော့มั้ยဟုတ်တယ်မလားအားကြောင့်လို့နေစာအလုပ်ထဲမှာအလဲခီးလဲတယ်ဆိုရင်လည်းကိုယ့်ရဲ့အသက်ကိုစွန့်စားပြီးတော့မှလဲရတာပဲဖြစ်ပါတယ်ရှင်။ဟုတ်လား။အားကြောင့်လို့အဲ့လောက်ထိတော့အရတာကောင်းတယ်ပေါ့နော်။အားကြောင့်လို့နေစာထဲမှာမနေရှင်တော့တာ။ပြီးလို့ရှိရင်လည်းပဲနောက်တဲ့တစ်ခုစိတ်ယုံ။စိတ်ယုံအလုပ်ထဲမှာလုံနေတဲ့တူဆိုလို့ရှိရင်လည်းအတူတူပါပဲ။နှစ်တစ်ဘောနော်အလဲခยีနော်ဥစောတို့ရဲ့တထေးတာတော့မှနှစ်တစ်အလဲခยีမကျင်းပပေးဆိုတော့မပြောတော့ဘောနော်တချို့တော့သူတချို့တော့သူရဲ့တထေးဘောနော်ဘာလဲအလဲခยีကျင်းပပေးမယ်ဆိုလို့စင်ဟောဘာလဲကခါတော့အလကပေးတော့ပေးတာပဲစားဖို့အတွက်ကိုယ့်ဘာကိုထွက်ဟုတ်လားအဲစားဖို့အတွက်ကိုယ့်ဘာကိုထွက်တထေးထွက်ပေးတယ်ဆိုပေမဲ့လဲသူတို့ကန့်တက်ထားသလိုမူကထဆိုင်တာတော့မှမဝဘူးဆိုပေမဲ့လဲဝတ်အောင်ရေမြမြတောက်ရမယ်ပြီးတော့တကားတယ်မူကထအတူတူဆိုင်တာတောင်မှထထပြီးတော့မှယံဖြစ်တဲ့အချိန်လဲရှိတယ်အဲ့ယံမူပြီးတော့မှယံဖြစ်တာတယ်ရှိတယ်ပြီးလို့စင်လည်းပဲစိတ်ယုံထဲမှာကျမအတွေ့အကြုံရှိခဲ့ဖူးတာဘောနော်အော်ဆူလိုက်အော်ဆူလိုက်နဲ့နင်းနဲ့ငါမတက်တကယ်လို့နင်းနဲ့သူနဲ့တွားနေမယ်ဆိုလို့စင်ငါနဲ့စကားမပြောအဲ့လိုမျိုးတပွဲစင်းစီနဲ့အဲ့လိုမျိုးနေကြတာအားကြောင့်မလို့ကွာသူများနဲ့ရမဖြစ်တတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာမှဖြစ်ဘူးအိမ်အကူပြန်လုံးမယ်အဲ့လိုမျိုးပြီးလို့စင်လည်းပဲတကယ်လို့သူကအလုပ်ပို့ပြီးတော့မှလုပ်တယ်ဆိုရင်လည်းဒီတယောက်ကမနာလို့ပြန်အလဲခยีတွားရင်လည်းမနစ်တတ်တခါတလေဝတ်ဆောင်ချင်းဝတ်တာတူရင်တာတောင်မှလည်းမကြိုက်ပြန်အဲ့လိုမျိုးဒါပေမဲ့ဒီနေ့အလဲခยีထွက်တယ်ဆိုတာကပြောရှင်ဖို့အတွက်စိတ်ရှင်လန်းဖို့အတွက်အတွဲအခေါ်ရှင်လန်းဖို့အတွက်ဟုတ်တယ်မလားရှင်အနာယူဖို့အတွက်ဟုတ်တယ်မလားရှင်အကြောင်းလို့ဒီနေ့နေစာအလုပ်ထဲမှာအလဲခยีတိတ်မကြိုက်တဲ့အကြောင်းရင်းကကျမပြောထားတဲ့အချက်တွေပါပဲရှင်အကြောင်းလို့နောက်ထပ်ရှိသေးတဲ့အချက်တွေရှိကြသေးလားရှင်အမှ comment လေးတွေလည်းရေးပေးလို့ရတာပဲဖြစ်တယ်နေစာအလုပ်ထဲမှာအလဲခยีလိုက်ပါခွင့်ရှိတဲ့သူများလဲခွင့်ရှိတဲ့သူများပေါ့နော်တကယ်လို့အချက်ကြံသေးတယ်ဆိုလို့ရှင်လည်းညှို့ထောင်ပြီးတော့မှပြောပြလို့ရတယ်။โอเค။ကားခါလည်းမရှိ။တထင်းမထွက်ပေးဦးလားရှင်။အော်ကိုဘကိုထွက်တယ်။ကိုဘကိုထုတ်တယ်။အဲ့လိုမျိုး။ဒါပေမဲ့ကောင်းတဲ့တထရတော့ကားခါတရောသူတို့ထုတ်ပေးတယ်ဘောနော်။အားကြောင့်လို့ဒီနေ့တကယ်လို့မြန်မာပြည်အလဲခยีတွားတယ်ဆိုလို့စင်လဲဖျားဖူးတယ်ဆိုပါစို့။ကားခါတော့ရှိတယ်။ဒါပေမဲ့ပါလေမို့ဖို့မရှိအဝအစားတွေလည်းပြင်ဆင်သွားတယ်ဆိုပေမဲ့အိတ်ကတ်ထဲမှာတပြားမှမကျန်တဲ့ချိန်လည်းရှိတယ်လဲလိုက်လဲရရင်ပြီးရောအဲလိုမျိုးလဲရရင်ပြီးရောအဲ့လိုမျိုးပေါ့နော်အားကြောင့်လို့အလဲခยีတွားတယ်ဆိုပေမဲ့လည်းတော့ပျော့ပျော့ရွှင်ရွှင်နဲ့လေ့ချင်တယ်အားကြောင့်လို့တစ်ခုရှိပေမဲ့တစ်ခုကမရှိတာဖြစ်တဲ့အတွက်ကြောင့်လို့မစုံမလင်ဖြစ်တာဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီအလဲခยีပေါ်မှာစိတ်ပြတ်သွားတဲ့သူတွေလည်းအများကြီးရှိတာပဲဖြစ်ပါတယ်ရှင်အများကြီးမဟုတ်သေးပဲနဲ့ကျမလည်းပါဝင်တာပဲဖြစ်ပါလေ။ Okay အားကြောင့်လို့ဒီနေ့နေစာအလုပ်ထဲမှာအလဲခยีလိုက်ပါခွင့်ရတဲ့အကြောင်းရင်းကလည်းပြောပြပေးသွားပြီးပြီဆိုတော့ဒီနေ့ဘောနော်ကျမဖိတ်ခေါ်ပေးတော့အားပေးထားတဲ့
ဒီတိုင်းညောင်ဦးဒီဆက်ဆက် small community ထဲမှာအောင်မြင်မှုတွေရရှိပြီးတော့မှပြီးလို့စင်လည်းပဲဝင်ငွေတွေရာထူးတွေရရှိပြီးတော့မှဆက်ဆက် small sea point ထဲမှာဘလိုမျိုးအလဲခီး free လိုက်ပါခွင့်တဲ့နေရာမှာဘလောက်ထိတောင်စိတ်ခံစားချက်တွေရှိတယ်လဲဘလောက်ထိတောင်ပျော်ရွှင်ရတယ်လဲဘလောက်ထိတောင်ယဉ်ခုံစိတ်လှုပ်ရှားမှုတွေရှိတယ်လဲဆိုတာကိုလာရောက်ပြီးတော့မှမျှဝေပေးဖို့ဖိတ်ခေါ်ပေးထားတာပဲဖြစ်တယ်အခုဟာဆိုလို့စင်နေစားအလုံးလုံးခွားကိုမှမလုံတော့ပဲနဲ့ success small sea point မှာတရားရခိုင်းနှုံးလုံနေတဲ့ကောင်းဆောင်တော်ဦးပဲဖြစ်ပါတယ်ရှင်ဒါဆိုလို့စင်အချိန်မဆွဲတော့ပါဘူးဒီနေ့ဆဖိုင်ယာရထွက်ရှင်လီတာကြီးအကိုတက်နိုင်ဦးနဲ့900ထွက်ရှင်လီတာကြီးအကိုအေးချမ်းအောင်ကိုယိုတင်လေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်ဖြစ်ပြီလားလိုက်ပြီးတော့ပါရင်ခေါ်ဖို့အတွက်အစင်တင်းဖြစ်ပြီလားဒီနေ့ဒီတိုင်းနော်ဦးစင်ပေါ်တက်လာတဲ့နေရာမှာသူတို့ရဲ့အကြောင်းလာပြီးတော့မှ share ပေးတဲ့အချိန်ဒီတိုင်းရဲ့မျက်နာလို့မဟုတ်ပဲနဲ့မိမိရဲ့မျက်နာကိုထဲလိုက်စင်ပြေလားရှင်အဲဒီလိုကျွန်မဖြစ်လိုက်မယ်ဆိုရင်ကျွန်တော်ဖြစ်လိုက်မယ်ဆိုရင်ဒီလိုပြောမယ်ဒီလိုမျှဝေမယ်မိမိရဲ့မျက်နာကိုလေဒီတိုင်းရဲ့မျက်နှာကိုထည့်ထားလိုက်ဟာမိမိဖြစ်တယ်လို့လိုက်ပြီးတော့မှခံစားလို့ရလားရှင်ရပါတယ်โอเคဒါဆိုလို့ဆင်အရင်ဦးစုံမျှဝေပေးမဲ့လီဒါတဦးကိုဖိတ်ခေါ်ပါတယ်ရှင်လက်ခေါက်တန်ကြော်ကြော်လေးဟယ်လိုဟယ်လိုโอเคပါအားလုံးမင်္ဂလာပါမင်္ဂလာပါโอเคပါအခုလိုမျိုးမျှဝေခွေရအောင်ဖိတ်ခေါ်ပေးတဲ့နေရာချင်းမနှန်းသေးစားတော့လက်ခေါက်တန်ကြည်ကြဲလေးပါခင်ဗျာโอเคပါအခုလေခီးကိုလိုက်ရတဲ့ခံစားချက်ကိုလိုက်ရောက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့နာမည်ကတော့အင်းရှင်းအောင်လို့ခေါ်ပါတယ်ခွင်းလန်ကောင်းနမိတ်ဆက်ပေးတဲ့အပ်လိုင်းကတော့ပလက်တီနမ်ရရုရှိလီဒါကြီးကိုစုထေဖြစ်ပါတယ်အပ်လိုင်းကိုရန်နမချင်းစုတင်ပါတယ်ခင်ဗျာမှန်ပြီးတော့အခုလိုနေရာရောက်လာအောင်နိပြပေးတဲ့နိပြကိုစင်ကိုလည်းပဲအရန်နမချင်းစုတင်ပါတယ်ကျွန်တော်လိုက်ခဲ့ရတဲ့အလက်ခီးကတော့ချင်းမအလက်ခီးပေါ့ဒီနေ့ပြီးခဲ့တဲ့လကပဲเนาะချင်းမအလက်ခီးကိုလိုက်ခွေးတာလိုက်ခွင့်ရရှိခဲ့တာဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီအလက်ခီးကိုကျွန်တော်တယောက်တည်းမဟုတ်ပဲနဲ့ကျွန်တော်ရဲ့ network အောက်မှာ9ရောက်နဲ့အတူတူတွားခဲ့တာဖြစ်ပါတယ်ခင်ဗျာဒီနေ့ရှင်ခုစိတ်လို့ရှောင်မှုကတော့ဘလောက်ထိလဲဆိုတော့တရားရခိုင်တော့ကြော်တော်မှကြနေပါသေးတယ်ခင်ဗျာမသိဘူးပြောတာလက်ကုံပဲဒီနေ့တွားရတဲ့နေရာတွေမှာဆိုလို့ရှိရင်လည်းဆက်ဆက်စမောကပေးတဲ့အလက်ခီးကျွန်တော်ဘိုးအောင်မှာတခါမှဒီလိုမျိုးမရခဲ့ဘူးကျွန်တော်နေစားလို့မှတွားတယ်ဖျားဖို့တွားတယ်ပတ်စံပေးရတယ်လမ်းမဖို့ကုန်တယ်ဒါပေမဲ့ပြန်လာလို့ရှင်ပြန်ရှာရတယ်အရင်မောတာပဲဆက်ဆက်မောပေးတဲ့အလက်ခီးပြန်တွားပြီးတော့ပြန်လာတဲ့ခါကျကျွန်တော်အိတ်တာပဲမသိဘူးအဲ့လိုမျိုးအရင်ရေခုံပါတယ်ဒီနေ့ဆက်ဆက်မောစီပွားရေးမှာလုံခွင့်ရတာကျွန်တော်တို့ကအရင်ထဲမှာကန်ကောင်းပါတယ်မဟာကန်ဒူးရှင်တို့လို့ပြောလို့ရတယ်ဘာကြောင့်လဲကျွန်တော်တို့နေစားအလုံးမှာဆိုလို့ရှင်လုံးဝလုံးဝမရနိုင်ဘူးရရင်တော့မှကိုယ့်ဘာကိုယ်ပဲတွားရတယ်ဟုတ်တယ်မလားခင်ဗျာဒါပေမဲ့ဆက်ဆက်မောပေးတာကတွားရင် free sign free lane free အိတ် free အားလုံးက free တွေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ဒီနေ့ဒီ LKE free မှာကျွန်တော်ထပ်မှန်ပြီးတော့စနလဘိုက်ကိုလို့ရှိရလေပဲ platinum app အဲဒီပေးထားတဲ့ LKE ကိုကျွန်တော်ရဲ့ network အောက်မှာရရရှိ6ရောက်နဲ့အထက်ကျွန်တော်သွားမှာဖြစ်ပါရဲ့ခင်ဗျာ။ဒါဆက်ကိုကျွန်တော်ပလဲရုံနဲ့တက်မှာဖြစ်ပါရဲ့ခင်ဗျာ။ကျွန်တော်ရဲ့ network အောက်မှာ platinum app 9ရောက်နဲ့အတူတူတက်ပြီးတော့ဒီနေ့ထပ်မှန်ပြီးတော့ LKE တွေကိုသွားပြီးတော့2025မှာပေးခြင်းကိုလည်းကျွန်တော်ထပ်မှန်ပြီးတော့သွားမှာဖြစ်ပါရဲ့ခင်ဗျာ။အရင်ကတည်းကစူရီပါတယ်ရှင်နောက်ထပ်လီဒါကြီးတဦးကိုဖိတ်ခေါ်ပါတယ်ရှင်မင်္ဂလာပါမင်္ဂလာပါဟာဒီနေ့အလဲခီးတွေ့ရတဲ့နော်ပြန်လဲပြီးတော့မျှဝေရမယ့်အရာအရင်ကမှရင်ခုန်စိတ်လှုပ်ရှားတယ်နော်အဲကျွန်တော်နာမည်ကတော့တက်နိုင်ဦးလို့ခေါ်ပါတယ်ဒီနေ့ဒီစီးပွားရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့သူကတော့ဒါ Black Diamond ရာလို့ရှင်အမတ်စူလိုင်ဝဲဖြစ်ပါတယ်ခင်ဗျအရန်ကိုမှဂျေစုတင်တယ် upline ကိုဘာကြောင့်လဲဆိုလို့ရှင်ဒီနေ့နော်ဆက်ဆံမောကော်မတီမှာစူးစားရင်းနဲ့ဒီနေ့နေစားလကစားပွားနေရောရုံထွက်နိုင်တဲ့အပြင်အလဲခကြီးတွေပါလိုက်ပါခွင့်ရတယ်ဆိုရင်မကောင်းလားဗျာမှန်ပါတယ်ကျွန်တော်တို့ကိုယ်တိုင်ကအစားဒီနေ့ဆက်ဆံမောမှာဆိုရင်ဒီနေ့အလဲခကြီးတွေသွားတဲ့နေရာမှာ free လာတဲ့နေရာမှာ free အကုန်လုံးသွား free လာ free နေ့ဆက်ဆံမောမှာပေးထားတဲ့အလဲခကြီးရဆိုရင်ဒါပြီးခဲ့တဲ့နေ့တွေတော့ဆိုရင်စင်ကာပူအလဲခကြီးနော်စင်ကာပူအလဲခီးတော့ဆိုလို့ရှိရင်လေကျွန်တော်ကိုယ်တိုင်စူးစမ်းခဲ့တယ်လိုက်ပါခွင့်ရပါလျက်နဲ့စောစောလိုမျိုး passport အဆင်မပြေတာကြောင့်နော်အာဒီနေ့မိတ်ဆွေတို့အနေနဲ့စူးစမ်းပြီးလုပ်မယ်ဆိုရင်နော်လိုက်ပါခွင့်မရနိုင်ဘူးလားမရနိုင်ဘူးအဲနောက်ပြီးထိုင်းနိုင်ငံမှာဆိုလို့ရှိရင်လေအတူတူပဲ
ကုမ္ပဏီရပို့ဝေးတယ်ကပီအလဲခကြီးဟမ်ကပီလဲခကြီးလေရင်နဲ့ထိုင်းနိုင်ငံအတွင်းသွားရတာဘလောက်ထောင်မှရင်ခုန်စိတ်လုံးရှားဖို့ကောင်းလဲသွားတဲ့နေရာမှာဖရီစားတဲ့နေရာမှာဖရီဟုတ်တယ်ဟုတ်လားအဲ့လိုမျိုးသွားတဲ့နေရာမှာတော့မှမိတ်ဆွေတို့နဲ့စဉ်းစားကြည့်ဒီနေ့ကိုယ်တွေရုပ်ရှင်တွေတီဗီတွေဗီဒီယိုတွေမှာရုပ်ရှင်မင်းသားမင်းသမီးတွေအမ်ပင်လယ်ထဲမှာလေဟုတ်တယ်လားနော်တင်မော်ကြီးရွက်ကြီးလွင့်ပြီးတော့အေးအေးဆေးစိန်ခံပြီးသွားနေရတဲ့အရသာမျိုးအဲဟုတ်လားနေဝင်စည်းစာလေးမှာအဲအဲ့လိုမျိုးခံစားချက်တွေကိုဒီနေ့ဆက်ဆက်မမပေးတယ်ခင်ဗျာသွားကြည့်လားသွားကြည့်လားဟမ်ဒီတိုင်းလိုက်ပါနိုင်ခွင့်အခွင့်အလမ်းခွင့်ရဖြစ်ပါတယ်နော်ဟမ်ဒါနောက်ထပ်ဆိုလို့ရှိရင်ကျွန်တော်တွေနော်ဒါဆက်ဆက်မောပါဆိုလို့ချင်းဒီနေ့စူးစားတဲ့သူတိုင်းအတွက်ဟုတ်လားလားဒီ2025ထဲမှာဆိုရင်ဘယ်လက်ခီးရှိတယ်လဲဟမ်တရုတ်ပြည်အလက်ခီးသွားကျင်လားသွားကျင်လားဟမ်သွားကျင်တဲ့သူတွေအနေနဲ့ဆိုရင်စူးစားတဲ့သူတိုင်းအတွက်ဒီလိုက်ပါခွင့်ရနိုင်တာဖြစ်ပါတယ်ခင်ဗျာဟမ်ကျွန်တော်ကိုယ်တိုင်လည်းဒီ2025ထဲမှာဆိုရင်အဲ့ဒီလိုအလက်ခီးတရုတ်ပြည်ကိုလိုက်ပါနိုင်အောင်မိတ်ဆွေတို့နဲ့အတူတူစုံကျင်ပါလို့ပြောကျင်ပါတယ်ခင်ဗျာအယနေ့မှာယေရှုတည်ပါတယ်ရှင်လီတိုင်းနှုတ်ကိုနောက်တစ်ခေါက်လက်ခေါက်တိုင်ကြကြလေးပါအယနေ့မှာယေရှုတည်ပါတယ်ရှင်ဟိုဟိုဒီနေ့အလယ်ခရီးရဲ့စိတ်ခံစားချက်လေးတကယ်ကိုမှလိုက်ပြီးတော့မှမပျော်ရှင်ဘူးလားရှင်တခါတည်းပဲမတွားချင်ဘူးလားခုနလီတိုင်းကိုတက်နိုင်ဦးပြောပြပေးထားတဲ့ကပီအလယ်ခရီးတဲ့အမှန်ပြောလိုက်မယ်ဆိုလို့ရှင်တကယ်ကိုမှတထေးသွားတဲ့နေရာတကယ်လို့စပြီးတော့မှမင်္ဂလာဆောင်ပြီးပြီဆိုလို့ရှင်ဟိုင်းနီမွန်းထွက်တဲ့နေရာအော်လို့တော့လာမရလားအော်မနန်သိန်းစာတော့လာခဲ့ပြီတကယ်ကမလာတာအော်ဗျနဲ့ပြီကနောင်ဘဝမရှိဘူးဒီဘဝအแทလူပြည့်အแทမှာရှိနေတော့နဲ့ပြီကလူပြည့်အแทမှာရှိနေရောဆိုပြီးတော့မှလိုက်ပြီးတော့မှခန်းစားရတယ်ခုနလီတိုင်းရဲ့စိတ်ခန်းစားချက်မှုလေးတွေနားထောင်ပြီးပြီးလိုက်ပြီးတော့မှကြည်လိုက်တဲ့အချိန်မှာလိုက်ပြီးတော့မှမပျော်ရှင်နေဦးလားရှင်အားကြောင့်လို့အဲ့ဒီလိုပါပဲလို့တကယ်လို့လိုက်ပြီးတော့မှကောင်းကောင်းမွန်မွန်လိုက်ပြီးတော့မှခံစားချင်တယ်ဆိုလို့စိင်မိမိသွားမယ်ဆိုရင်တော့ပို့ပြီးတော့မှကောင်းတယ်လို့ပြောရှင်တယ်โอเคနောက်ထပ်ဒီနေ့အလဲခยีပေါ့နော်အလဲခยีတွားရချင်းရဲ့အာတာချက်ခုနှစ်ချက်ကိုအယုံဆုံးတွားပြီးတော့မှလေ့လာတွားကြမယ်ဘလောက်ထိတောင်အတိကားကြတယ်လဲဘလောက်ထိတောင်မိမိအတွက်ပါဝင်စေတယ်လဲဆိုတာကိုအတူတူတွားကြည့်ကြမယ်ရှင်โอเคစလိုက်တခုပါနံပါတ်1အချက်သွားမယ်ဒီနေ့နံပါတ်1အချက်စိတ်ဖြည့်ဆည်းမှုကိုတတ်တာစေခြင်းနဲ့တကယ်လို့အလဲခยีလိုက်ပါခွင့်ရတယ်တွားရတယ်ဆိုလို့စင်ကိုအလောက်ထဲမှာစိတ်ဖြည့်ဆည်းမှုတွေမရှိစေဟုတ်လားရှင်တခါတလေစိတ်ပြတ်တာတွေတခါတလေတယောက်ထဲပဲငိုယိုပြီးတော့မှငါတည်ရင်ကောင်းမလားဒီဘဝထဲမှာလူရဲ့ဘဝမဖြစ်ချင်တော့နောင်ပမနောင်ဘဝငွေးလာပြီးပြီဆိုလို့စင်ညကလေးပေါ်တော့အေးစစ်စစ်ပြန်တန်းနေတလို့မျိုးငါဖြစ်ချင်လိုက်တာဆိုတော့စိတ်ခံစားချက်တွေရှိဖို့တဲ့သူများမရှိနိုင်အောင်လားရှင်တထားတဲ့မိမိတောင်ရှိနေသေးတယ်ဆိုရင်တော့ကိုယ့်ရဲ့နောက်မှာလိုက်ပါလာတဲ့တောင်းလိုက်လေးတရားရောမရှိနိုင်အောင်လားရှင်ဒါကြောင့်မလို့ဒီနေ့ဒီအခန်းထဲမှာရောက်ရှိနေတဲ့သူတွေရောပြီးလို့စင်လည်းပဲဒီနေ့လိုက်ဆိုထဲမှာကြီးရှုနေတဲ့သူတွေရောပေါ်တော့ဒီနေ့တကယ်လို့အလဲခยีလိုက်ပါခွင့်ရတဲ့ဆိုလို့စင်အစိတ် PC မှုများတဲ့နေရာမှာစိတ်ကပို့ပြီးတော့မှရွှင်လန်းလာစေတယ်။အုံနောက်ကလည်းပို့ပြီးတော့မှပွင့်လင်းလာစေတယ်။ဟုတ်တယ်မလား။ပြီးပြီလို့စင်တခါတလေကိုအလုံးလုံးတဲ့အခါမှာအရင်ကမှပင်ပန်းနွံ့တာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့အလဲခยีလိုက်ပါတွားရမယ်ဆိုလို့စင်တခါတည်းပဲအမောပြေတွားတယ်ရွှင်လန်းစေတယ်။အိုးအလုံးတွေပို့ပြီးတော့မှကြိုးစားလာခြင်းနဲ့ပြီးလို့စင်လည်းပဲလော်ပါလေ။လောကရဲ့ဘနောတပေါ်တပါဝါကိုပို့ပြီးတော့မှနားလေလာတာပဲဖြစ်တယ်။တကယ်လို့စိတ်ဖြည့်ဆည်းမှုတွေရှိလာပြီဆိုလို့စင်နေရတာပျော်ရွှင်ရဲ့လားရှင်။ခဏခဏစိတ်တက်ကြတာကြိုက်လားကြိုက်လားရှင်။အဲဒါကြောင့်မလို့ဒီနေ့အပြုံးပိုင်ရှင်ဖြစ်ချင်လား။တကယ်လို့မိမိသားအပြုံးပိုင်ရှင်ဖြစ်တယ်ဆိုလို့စင်ကိုယ့်ရဲ့သူများကကိုယ့်ရဲ့မျက်နှာကိုကြည့်လိုက်ခြင်းအားဖြင့်ဟေးဒီတယောက်ကဘာလောက်တယ်လဲဘာလောက်လောက်တယ်လဲသူရမျက်နာကိုကြည့်လိုက်ချင်းအဖြစ်အမြဲတမ်းတက်ကြွနေရောအမြဲတမ်းရွှင်လန်းနေရောပြီးလို့စစ်လည်းပဲအမြဲတမ်းကိုယ်ကိုအပြုံးဘယ်လိုပြောမလဲအပြုံးမပြတ်နဲ့
အမြဲတမ်းမျက်ဝေပေးနိုင်တယ်ဟောငါတို့တော်မဆိုလို့စင်းအလုတ်တဲ့မှာပင်ပန်းတော့မပြောနဲ့ပြောချင်တဲ့စိတ်တော့မရှိဘူးဒါပေမဲ့ तू ကဘာလို့အဲ့အမြခဏခဏအမြဲတမ်းပြောနေရတယ်လဲဆိုပြီးတော့မှဟိပါအလုတ်လုတ်တာလဲအမပါအလုတ်လုတ်တာလဲအကိုတကယ်လို့ကိုရဲ့စိတ်ကရှင်လန်းနေတယ်ဆိုလို့စင်းကိုရဲ့ Facebook ကလည်း like ပြီးတော့မှမရှင်လန်းနေဘူးလားရှင်ကိုရဲ့ Facebook ကလည်းပို့ပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့အရာတွေမရှိနေဘူးလားရှင်တကယ်လို့စိတ်ခံစားချက်လေးတွေရှိလာပြီးပြီစိတ်ဖြစ်စီမှုလားလေးတွေရှိလာပြီးပြီဆိုလို့စင် Facebook ပေါ်မှာဘာဖြစ်လဲအဲရေးပြီးရေးပြီးအဲဘာတွေရေးကြလဲရှင်ဟောဒီနေ့မပျော်ရွှင်နေဘူးအဲပြီးပြီလို့စင်နောက်ထပ်ဒီနေ့စိတ်ညစ်လိုက်တာအဲပြီးလို့စင်အပေးတဲ့သူလို့ချင်လိုက်တာအဲတယောက်ထင်းမှမနေနိုင်ဘူးအဲအော်တေးရင်ကောင်းမလားအော်ကောမဲလာပေးတဲ့သူကဟိုးဘာဖြစ်တယ်လဲညီမလေးမောင်လေးရေစေးထားတော့ fighting သူများနိုင်ငံအဲ့လိုပါပဲစတဖြစ်ဟောသူများကောမဲလာပေးလေလေခလေးငိုတာတော့အတူတူပဲခလေးငိုတယ် ra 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 သူကသူများတိတ်လေလေခလေးကပေါ်ဖြစ်လဲဘာဖြစ်လဲအတူတူပဲအတူတူပဲအားကြောင့်လို့ဒီနေ့ကိုကကိုရဲ့စိတ်ခံစားချက်မကောင်းတဲ့စိတ်ခံစားချက်စိတ်ဖိစီးမှုများတဲ့စိတ်ခံစားချက်Facebook တို့ story တို့ရေးပြီးတော့မှတင်လိုက်မယ်ဆိုလို့စင်သူများကကိုယ့်ရဲ့စီးပွားရေးကိုစိတ်ဝင်စားမှုရှိလာမလားရှင်ရှိပါဘူး။ဟိုတော့တူလာတော်မှတနစ်တာတနစ်တာအတွင်းပေါ့နော်ဒီဘဝကိုယုံနေယုံကြံတော်မှမနေငါတို့လာပြီးတော့မှအခွင့်လန်းပေးနေသေးတယ်။မအောင်啊မယုံရှင်ဟိုသူ့လိုမျိုးလိုက်ပြီးတော့မှစိတ်ခံစားချက်တွေမရှိခြင်းစိတ်ဖိစီးမှုများတာတွေမခံနိုင်ဒီတိုင်းပဲနေရတာအေးအေးဆေးဆေးဖြစ်နေပြီဆိုပြီးတော့မှအပြောခံရလိမ့်မယ်ဟုတ်တယ်မလားအားကြောင့်လို့ဒီနေ့ဒီနေ့ကျမရဲ့ဂျီဝမ်တေဟာဆိုလို့ရှိရင်တို့ဝင်လာတဲ့နေရာမှာဟောနော်ဘာလဲအမရဲ့ Facebook ကိုကြည့်လိုက်ခြင်းအဖြစ်အမရဲ့ Facebook ကိုကြည့်လိုက်ခြင်းအဖြစ်စိတ်တက်ကြတာတွေပြီးလို့ရှိရင်လည်းပဲအတက်ကွဲတာတွေအဲ့လိုမျိုးမရှိနေလို့အမြဲတမ်းပျော်ရွှင်နေလို့အမလုံနေတဲ့စီးပွားရေးကိုစိတ်ဝင်စားတာပဲဖြစ်ပါတယ်တဲ့အားကြောင့်လို့ကိုယ့်ရဲ့ Facebook ကคุณอาลีได้อเมดันปล่อยปะไปตั้วตะโลบาเป้ปะแลกูเยส่ายคันห่อได้มะล่ะရှင်ตูเมียเอาใส่วินซ้าเสียออตูเมียซ้วนแล้นหมู่ดิชื่อเสียออกูบะหลอลงมะแลห่อได้มะล่ะရှင်อาจารย์มะโลดีนี่อะเลขยี้ถั่วยะชิงอาจารย์ยินหาซโลซิงดีนี่ใส่ผีซี้หมู่โกตัตตาเสตาเป้ผิดปะเดရှင်อะสินเปยจะล่ะဒါကြောင့်မလို့ဒီနေ့ခဏခဏငိုလာတယ်ခဏခဏတိတ်ပြီးတော့ပါလေစိတ်ထဲမှာတင်းထားပြီးတော့မှငိုယိုမိတာတယ်ကိုယ့်ရဲ့ upline ကိုယ့်ရဲ့မျက်နှာကိုကြည့်လိုက်ခြင်းအဖြစ်အဆင်မပြေနေဘူးဟုတ်တယ်မလားဟောဒီတရားတော့စိတ်တက်ကြနေတယ်ဆက်တဖြစ်ကိုယ့်ရဲ့ upline ကလည်းဟောဒီတရားဘလောက်ထိပဲအားပေးနေပါစေဟောသူ့ရဲ့မျက်နှာကစုပေါင်းနေပါဖြစ်တာလေအဲ့လိုမျိုးဒီနေ့တခါတလေလဲအားငယ်တာတွေရှိတယ်ပေါ့နော်အားကြောင့်မလို့အငယ်ရတဲ့ရှိတယ်ကိုရဲ့ upline ကကိုယ့်ကိုစိတ်ဝင်စားမှုမရှိလို့ focus မထားလို့အဲ့လိုမျိုးအငယ်တွားတာပဲအငယ်တွားတဲ့သူတွေလည်းအများကြီးရှိတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့စိတ်ဖိစီးမှုများတဲ့သူဟာဆိုလို့ဆိုရင်အလက်ခီးထွက်တင်ပါတယ်လို့ပြောချင်တာပဲဖြစ်ပါတယ်ရှင်တကယ်လို့ကိုရဲ့တောင်းလိုက်လေစိတ်ဖိစီးမှုများတယ်ဆိုလို့ဆိုရင်ကိုအားပေးလို့မနိုင်ဘူးလားရှင်အားပေးနိုင်တာပဲဖြစ်တယ်အကြောင်းမလို့ဒီနေ့မိမိက upline တယောက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ကိုရဲ့မျက်နာကစုပုတ်နေမယ်ဆိုရင်အဆင်ပြေလားရှင်အဲမပြေဘူးအကြောင်းလို့နပတ်တဲ့အချက်ဟာဆိုလို့ဆိုရင်အယနေ့မှအတိကကြတာပဲဖြစ်ပါတယ်ရှင်နောက်လည်းနပတ်နေ့အချက်မိမိရဲ့ပျော်ရွှင်မှုကိုဖြစ်တင်ပေးတယ်ပျော်ရွှင်မှုကိုတိုးလာစေတယ်ဒီနေ့အနုပညာရှင်တို့ရှာဆူဆန်ရှာဖွေလိလာတဲ့နေရာမှာဆိုလို့ဆိုရင်ဒီနေ့ဥမာအဖြစ်ဝင်ထားအလုတ်လုတ်တဲ့တူတာတို့နေစာအလုတ်လုတ်တဲ့တူတာတို့အဲ့လိုမျိုးတကယ်လို့တူတို့ကအဲ့ဒီအလဲခရီးကနေပြန်လာပြီးပြီဆိုလို့ဆိုရင်အလုတ်လုတ်တဲ့နေရာမှာပို့ပြီးတော့မှပျော်ရွှင်မှုတွေရှိလာစေပြီးတော့မှပြီးပြီလို့ဆိုရင်လည်းပဲအပေါင်းလက္ခဏာတွေအပေါင်းလက္ခဏာတွေပို့ပြီးတော့မှတိုးလာစေတာပဲဖြစ်တယ်ပြီးလို့ဆိုရင်လည်းပဲဒီလောကရဲ့တဘောတဘာဝကိုနားလည်လာပြီးတော့မှတူတို့ရဲ့ဘဝထဲမှာဝင်လာတဲ့ပြဿနာတိုင်းတွေကိုဆလို့စင်လည်းပဲမကြောက်တော့ပဲနဲ့လက်ခံပြီးတော့မှသူတို့ပါတူတို့ပြန်လဲပြီးတော့မှဖြည့်ရှင်းပေးအဖြည့်ရှင်းသွားနိုင်တာပဲဖြစ်တယ်။အားကြောင့်မလို့ဒီနေ့မိမိရဲ့ဒီတစ်နှစ်တာအတော်တွင်းထဲမှာပျော်ရွှင်မှုတွေမလိုအောင်လားရှင်။ပြီးလို့စင်လည်းပဲက
ကိုရဲ့ပျော်ရွှင်မှုကိုမကြတွားရလေအောင်ပြန်လဲပြီးတော့မှအမြဲတမ်းဖြစ်တင်းပေးဖို့မလိုအပ်လားရှင်။အဲကားတစီလိုပါပဲ။လူဟာဆိုလို့ရှိရင်ကားတစီလိုပါပဲ။တကယ်လို့အမြဲတမ်းမောင်းမောင်းမောင်းတဲ့အခါတိုင်းတကယ်လို့စီရော့တွားပြီးပြီးစီကုံခါနီးပြီးပြီးဆိုလို့ရှိရင်စီမဖြေရအောင်လားရှင်။လူလဲအတူတူပါပဲရှင်။အောင်မြင်မှုစီမရောက်တွားဖို့အတွက်ဆိုလို့ရှိရင်အမြဲတမ်းစိတ်ပျော်ရွှင်မှုတွေရှိရမှာပဲဖြစ်တယ်။တကယ်လို့ပျော်ရွှင်မှုမရှိဘူး။အလောလောတဲ့နေရာမှာအဆင်ပြေလားရှင်။မရှိဘူး။အဲတခါတလေသူများကိုလာပြီးတော့မှယံမဆိုင်တာတော့မှဘလို့ဖြစ်သွားလဲ။သူများကိုကသူများတော့ပြီးတော့မှအရင်စနေပြီ။ဟုတ်တယ်မလား။သူများကိုကောင်းကောင်းမိနေပါလျက်နဲ့လာမပြောနဲ့မဆန်းဘာဖြစ်လို့လဲ။အဲအဲ့လိုမျိုးစိတ်တွေအမြဲတမ်းခဏခဏတောတာထွက်ထွက်ချင်နေပေါ့နော်အားကြောင့်လို့လူတော်ဦးတယောက်ပျော်ရွှင်မှုတွေမရှိနေဘူးဆိုလို့ဆင့်လည်းပဲအလုံးလုံးတဲ့နေရာမှာအဆင်မပြေနေပါရှင်တကယ်လို့ခုနပြောပြပေးထားသလိုပါပဲလူတွေဟာဆိုလို့ဆင့်လူတွေဟာဆိုလို့ဆင့်ပျော်ရွှင်မှုရှိလာပြီဆိုလို့ဆင့်သူ့အလုံးလုံးနဲ့သူ့ပါတူနဲ့ပြုံးနေပြီသားဥမာထီပေါက်တဲ့သူလိုမျိုးပေါ့ထီပေါက်တဲ့သူကဘယ်လိုလဲရှင်မပြောနေဘူးလားပီလို့စင်လည်းပဲတူတို့လုံနေတဲ့အရာတွေကလိုက်ပြီးတော့မှမကြော်ညာနေဘူးလားရှင်အတူတူပဲရှင်ဒီနေ့ကိုလုံနေတဲ့ success more စီးပွားရေးထဲမှာစီးပွားရေးဟာဆိုလို့ရှင် success more စီးပွားရေးဟာဆိုလို့ရှင်အမြဲတမ်းနေ့စဉ်နဲ့အမြဲအချိန်နဲ့အမြဲပေါ်တော့အမြဲတမ်းမျှဝေပေးနေဖို့မလိုအပ်ဘူးလားရှင်အားကြောင့်လို့ဒီနေ့အတူတူပါပဲကိုတွားပြီးတော့မှအပြင်မှာတွားပြီးတော့မှ message ရှာတာပဲဖြစ်ဖြစ်Facebook ပေါ်မှာပဲ message ရှာတာပဲဖြစ်ဖြစ်เนาะကိုရဲ့ Facebook ကလည်းပဲเนาะသူများကိုရဲ့ Facebook ကိုလာပြီးတော့မှကြည့်လိုက်တဲ့အချိန်မှာအပြုံးเนาะအပြုံးလေးနဲ့ကြိုဆိုပေးနေအောင်ကိုဘယ်လိုလုပ်မလဲအဲကိုရဲ့ Facebook ကိုဝင်လာပြီးပြီကိုရဲ့ account ကိုဝင်လာပြီးပြီဆိုလို့ရှိရင်အာသူ့အလိုလိုနဲ့เนาะ auto ဝင်ကြည့်တဲ့သူပြုံးနေအောင်ကိုဘယ်လိုလုပ်မလဲအဲပျော်ရွှင်နေအောင်ကိုဘယ်လိုလုပ်မလဲအတိတ်ကမကြောက်လားရှင်အရင်ကမှအတိကကြတာပဲဖြစ်တယ်တကယ်လို့စိတ်တက်ကြတဲ့စာပေါ့เนาะရေးမိလိုက်တယ်ရေးပြီးတော့မှတင်လိုက်တယ်ဆိုလို့ရှင်โอ้โหသူများကိုလာပြီးတော့မှအားပေးနေတာတသက်ဟုတ်တယ်မလားရှင်ဟမ်အားကြောင့်လို့တကယ်လို့စိတ်တက်ကြတွားပြီးပြီးပျော်ရွှင်မနေဘူးဆိုရင်သူများကိုဘယ်လောက်ထိပဲအားပေးနေပါစေပြန်လဲပြီးတော့မှပျော်ရွှင်နိုင်ပါမလားရှင်ပြုံးလဲမပြုံးခြင်းဟုတ်တယ်မလားအာဒါကြောင့်လို့ဒီနေ့အဲ့လိုမျိုးမဖြစ်ရလေအောင်ຢာထူးတက်တဲ့ချိန်ရဲ့ခန်းစားချက်ကိုပြန်ပြီးတော့မှစဉ်းစားကြည့်လိုက်ဘယ်လောက်ထိတောင်ပျော်ရွှင်တယ်လဲပရောယာထူးစားတဲ့တောင်မှအိုးယက်ဆိုင်ကငါလောက်နိုင်ပြီယေးမပျော်ရှင်နေဟုတ်လားရှင်အဲ့ဒီခန်းစားချက်လေးမလို့ချင်လားအလဲခྱི་တွားပြီးပြန်လာတိုင်းပျော်ရွှင်မှုတွေကိုယ့်ရဲ့ပျော်ရွှင်မှုကိုဖြည့်တင်းပေးစေပြီးတော့မှအမြဲတမ်းပျော်ရွှင်မှုတွေတိုးလာစေတယ်အလုံးလုံးတဲ့နေရာမှာဆိုလို့ရှင်လည်းပဲအမြဲတမ်းတက်ကြွမှုတွေရှိတယ်အဲတက်ကြွမှုရှိပြီပြီဆိုလို့ရှင်ဖီဖီကနေနိုင်လို့လားမနေပါဖြစ်လေဟဲ့ကြတော့တယ်လို့မပြောနဲ့နော်ပျော်ရွှင်ပြီးတော့မှကြတော့တယ်ဆိုတော့မရှိဘူးအများရန်တက်တာပဲတက်ပြီးပြီဆိုလို့စင်ပါဖြစ်လေຢາထုတ်တက်မယ်ຢາထုတ်တက်ပြီးပြီဆိုလို့စင်အိုးအရင်ကုံယူလိုက်တာဥမာအဖြစ်ကိုယ့်ရဲ့နာမည်လေးကိုရေးတင်လိုက်အော်အရင်နေ့မှကုံယူပါတယ်နဲနာမည်ဘသူဟောဘာလဲခက်ခဲကြတော့ကျိုးစမတော်တူဟုတ်တယ်မလားကိုယ့်ရဲ့ upline ကိုယ့်ရဲ့ကုံကဘာလဲကွန်ပျူတာလေးလာပြီးတော့မှရေးမယ်ဆိုလို့စင်ပို့ပြတော့မှမပျော်ရှင်လားရှင်အဲအလဲခྱི་ပြန်လာပြီးပြီဆိုလို့စင်အဲ့ဒီပျော်ရှင်မှုကပိုင်ဆိုင်နေရမှာပဲဖြစ်ပါတယ်ရှင် okay နောက်ဆိုလို့စင်နောက်တဲ့တစ်ချက်နံပါတ်3အတွေ့အကြုံအတိတ်အဆန်းတွေရစေတာပဲဖြစ်ပါတယ်ရှင်ဒီနေ့ဒီကပါကြီးထဲမှာအောင်မြင်သွားတဲ့သူတွေဟာဆိုလို့ရှိရင်အမြဲတမ်းအတွေ့အခေါ်အတိတ်အဆန်းတွေမရှိနေဘူးလားရှင်ရှိတာပဲဖြစ်တယ်အတွေ့အခေါ်အတိတ်အဆန်းရှိမှသာလျှင်အတိတ်အဆန်းတီထွင်နိုင်မှုစွမ်းရည်တွေမတိုးလာစေဘူးလားရှင်အတိတ်အဆန်းတီထွင်နိုင်တဲ့စွမ်းရည်ရှိလာပြီးပြီဆိုလို့ရှိရင်လူအများကလည်းကိုယ့်ရဲ့စီးပွားရေးပေါ်မှာပို့ပြီးတော့မှစိတ်ဝင်စားမှုမရှိနေဘူးလားရှင်။သူများကိုယ့်ရဲ့စီးပွားရေးပေါ်မှာစိတ်ဝင်စားလာပြီးပြီဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲ။ဟာအမတော်လုံးနေတဲ့စီးပွားရေးကဘယ်လိုမျိုးလဲ။လိုက်ပြီးတော့မှလှုပ်ချင်လိုက်တာဘယ်လိုမျိုးစတင်ရမလဲ။ဆိုတဲ့စာတစ်ကြောင်းလေးတွေမတွေ့ချင်ဘူးလားရှင်။မပြောနေဘူးလားရှင်။အတူတူပါပဲရှင်တကယ်လို့ကွာအလဲခྱི་တွားရပြီးပြီဆိုလို့ရှိရင်အတွေ့အကြုံအတိအဆန်းတွေရရှိစေတာပဲဖြစ်တယ်။ဥမာအဖြစ်ကွာစာဖတ်နေတယ်လို့ပေါ့။တကယ်လို့စာဖတ်ပြီးပြီဆိုလို့ရှိရင်အော်ဘယ်လိုပြောမလဲစာထဲမှာဗာလဲအတိအဆန်းအတိပညာဘဟုတုတတွေမရအောင်လားရှင်အ
เอติสาป้ายแท้กะตะจาวเลยเนี่ยลาพี่ต้อมอะต้องชะไล่พี่ๆဆိုလို့ဆိုရင်အတုံးချလို့မရအောင်လားရှင်းအတုံးချပြီးပြီဆိုလို့ဆိုရင်ရက်လက်အတစ်အဆန်းတွေမထွက်ပေါ်လာအောင်လားရှင်းထွက်ပေါ်လာစေတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ကိုတို့တွေကအလဲခยีတွားတဲ့နေရာမှာဆိုလို့ဆိုရင်ဥမာအဖြစ်ကိုကပင်လေမတွေ့ဖူးဖူးဆိုပါစို့ဟဲ့တရားကားထဲမှာပင်လေမတွားဖူးတဲ့သူများရှိကြလားရှင်းအဲလက်ထောင်ကြည့်လိုက်ပါဦးပင်လေမတွေ့ဖူးတဲ့သူအဲမတွေ့ဘူးလားဟိုးဗလက်ဒစ်ကဝတင်တန်းတွားတော့ကလေအဲ့ဒီတချင်ကမိုးရွာတယ်အဲအနေပင်လေရေမစစ်ဘူးမစစ်ဘူးမဟုတ်တယ်ဟောနော်အဲတကယ်လို့ဗလက်တလပိုင်းတို့နလပိုင်းတို့တုံးလပိုင်းဆိုလို့စင်မိုးတွင်းမဟုတ်တော့လေနော်ဟိုးပင်လေရေအိုးဘယ်လိုပြောမလဲပြာရောင်လေးနဲ့ပြီးလို့စင်မတိဘူးဆိုလို့စင်ကောင်းကင်နဲ့ပင်လေကဝါလဲတခုချင်းစီပဲလားအဲပြီးလို့စင်လည်းပဲကိုကမြက်အပလဲလိုက်ပြီးတော့မှကြီးလိုက်တဲ့အချိန်မှာဟူးမျက်လုံးကြီးလိုက်တာမဆုံးနိုင်တော့အဲပြီးလို့စင်လည်းပဲပင်လေကြီးထဲမှာရှိနေတဲ့ကြောက်တုံးကြီးတွားပြီးတော့မှမြင်လိုက်တဲ့အချိန်မှာဘလို့ဖြစ်သွားလဲအိုးငါတို့ဆလန်းထဲမှာကြီးဖူးတဲ့အတိုင်းပဲအဲဒါလည်းအတွေ့အကြုံအတစ်အဆန်းတွေမရစေဘူးလားရှင်။အားကြောင့်မလို့ဒီနေ့အလဲခยีထွက်တဲ့နေရာမှာဆိုလို့ရှိရင်အတွေ့အကြုံအတစ်အဆန်းတွေရစေတာပဲဖြစ်တယ်။ဒါဒီမကပဲနဲ့မိတ်ဆွေတို့ဗီဒီယိုဖိုင်ထဲမှာကြည့်တဲ့အတိုင်းပါပဲ။တကယ်လို့ success more မိသားစု success more စီးပွားရေးနဲ့အတူတူတွားရပြီးတော့အလဲခยีလိုက်ပါခွင့်ရမယ်ဆိုရင်ကိုမဆော့ဖူးတဲ့ game အဲကိုမကြုံဖူးတဲ့game ကိုမတွေ့ဖူးတဲ့လူတွေကအစကိုအတွက်အရင်ကအတိတ်အစမ်းတွေရစေတာပဲဖြစ်ပါတယ်ရှင်ဒါကြောင့်မလို့ဒီနေ့စဖတ်တဲ့နေရာမှာဆိုလို့ရှိရင်ဘယ်လိုပြောမလဲအတွေ့အခေါ်အတိတ်အစမ်းတွေရစေတာပဲဖြစ်တယ်တကယ်လို့အလဲခยีလိုက်ပါခွင့်ရမယ်ဆိုလို့ရှိရင်အရာအလုံးပဲမိမိအတွက်အကြုံအတိတ်အစမ်းတွေကြီးပဲဖြစ်ပါတယ်လို့ပြောကြားချင်တာပဲဖြစ်ပါတယ်ရှင်နောက်ထပ်နံပါတ်၄အချက်ဆိုလို့ရှိရင်အတွေ့အခေါ်ကောင်းလာစေတာပဲဖြစ်ပါတယ်ဒီနေ့လူတွေဟာဆိုလို့ဆိုရင်ဘဝကောင်းမွန်တဲ့ဘဝကိုပိုင်ဆိုင်နိုင်ဖို့အတွက်ကောင်းမွန်တဲ့အတွေ့အခေါ်တွေရှိဖို့မလိုအပူလာစင်ကျမတို့အထက်ခေါင်းဆောင်တွေအထက်နီးပြားတွေအမြဲတမ်းပြောနေတဲ့အတိုင်းပါပဲတကယ်လို့ဘဝပြောင်းလဲချင်တယ်ဆိုလို့ဆိုရင်အတွေ့အခေါ်မှန်ပါတယ်ရှင်အတွေ့အခေါ်ပြောင်းလဲရမယ်ဘယ်လိုမျိုးအတွေ့အခေါ်ပြောင်းရမလဲမိမိရဲ့ဘဝကဘလိုမျိုးမိမိရဲ့ဘဝကဘလိုမျိုးဖြစ်နေတယ်လဲကိုယ့်ရဲ့အတွေ့အခေါ်မှာပဲမူတည်တာပဲဖြစ်တယ်။ဥမာအဖြစ်ကိုယ့်ရဲ့အတွေ့အခေါ်ကမကောင်းနေဘူး။နေ့စဉ်နေ့တိုင်းမိမိကိုမိမိပြန်လဲပြီးတော့မှအထင်သေးနေတယ်။မကောင်းတဲ့အတွေ့အခေါ်တွေဝင်ဝင်လာစေတယ်ဆိုလို့ရှိရင်နေ့တိုင်းအလုံးလုံးနေပဲနေတယ်ဆိုပေမဲ့လည်းရလက်ထွက်လာနိုင်ပါမလားရှင်။မထွက်တာဒီမကပဲနဲ့အချိန်ကရော24နာရီလုံးလုံးအဲ့ဒီတနေ့တာအတော်တွင်းထဲမှာမကုံဆုံးတွားစေဘူးလားရှင်ကုံဆုံးတွားစေတာပဲဖြစ်ပါတယ်တကယ်လို့မြန်အလဲအခยีလိုက်ပါခွင့်ရတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အတွေ့အခေါ်တွေကလည်းပဲကောင်းမွန်လာစေပြီးတော့မှပြောလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အုံနောက်ကအနားယူတွားပြီးတော့မှအနားယူပေးတယ်ဆိုပေမဲ့လည်းအဲ့ဒီအလဲခยีတွားပြီးဆိုလို့ရှိရင်ကိုယ့်ရဲ့အုံနောက်ထဲမှာရှိနေတဲ့အမိုက်တွေကိုလေအမိုက်တွေအကုန်လုံးမကောင်းတဲ့အမိုက်တွေရှင်းထောပြီးတော့မှကိုတုံလာခဲ့ဖူးတဲ့အရာတွေအတွေ့အခေါ်အတိအဆန်းတွေပြန်လဲပြီးတော့မှရရှိလာစေတာပဲဖြစ်တယ်။မိစေတို့မြင်ဖို့ကြလာရှင်အလဲခยีပြန်လာပြီးတဲ့သူတိုင်းယာထုကအတိတွေပြန်ပြီးတော့မှတက်ကြတယ်မြင်ဖို့လားရှင်။အလဲခยีပြန်လာပြီးတဲ့သူတိုင်းကိုမတွားရတဲ့အတိုင်းမဲ့တွားပြီးတော့မှပြန်လာတဲ့သူတွေကဒီလထဲမှာထိုင်းပန့်ငွေ1000ပတ်ရအောင်ယူမယ်ဒီလထဲမှာထိုင်းပန့်ငွေ5000ပတ်ရအောင်ယူမယ်ရက်ဆိုင်ခင်ကျမလောက်နိုင်တယ်ဆိုတာသူတို့ရဲ့စိတ်ခံစားချက်သူတို့ရဲ့ဟန်ပန်မှုအမှုအရာတွေမမြင်ဖူးလားရှင်ခုနလီတိုင်းကိုအေးချမ်းအောင်မြဝေပေးတွားတယ်လို့ပါပဲဘာကြောင့်အဲ့လောက်ထိတောင်တက်ကြွမှုတွေရှိသလဲဘာကြောင့်ယီမန့်ချက်တွေကိုရဲရဲဝွန်းဝွန်းနဲ့ချပြတင့်တယ်လဲရဲ့ဒီရာထုကိုမရသေးပါလျက်နဲ့ပါကြောင့်အဲ့လောက်ထိတောင်ကြိုတင်ယုံကြည်မှုတွေရှိထားနေရတယ်လေ။ဘာလို့ကျွန်တော်ကျမတို့နဲ့မတူ啊လဲ။ဟုတ်လားရှင်။ဟောပါလေဒီနေ့ရထုတစ်ခုကိုတတ်ဖို့အတွက်ပေါ့နော်။ကိုယ့်ရဲ့အတွက်ခေါ်ပေါ်မှာလဲမူတီတာပဲဖြစ်တယ်။တကယ်လို့
จตินยงจีมุตเตมชิทาปุสโลสินบะโลผิดตวามะเลบะโลผิดตวามะเลกุยอะตวยอวินลาบิบิมะผิดไหนบ่าวดินี่สโลสินปะนะเยชิตวายเลโอ้สะยะตองซีตวาปิปิพีวีอะไอ้ลอที่ตองโหลเตเตยะ20ตะยะเนเปจันตอตาโกဒါပေမဲ့ဘာလို့ဒီကိုအေးချမ်းအောင်ကအဲ့လောက်ထိတောင်တက်ကြွမှုတွေရှိနေရတယ်လေ။အဲ့လိုမျိုးအလဲခီးတွားတဲ့ဒူနဲ့မတွားရသေးတဲ့ဒူကကွာခြားမှုရှိတယ်ဗောနော်။မတွားရဘူးဆိုတာကျမအဲ့ဒီစကလုံးမတုံးနော်။မတွားရသေးတဲ့ဒူအဲနားလေကြလားရှင်။အာမတွားရဘူးဆိုတာကျမမပြောနော်။ဆက်ဆက်စမစီပွဲတဲ့မှာဝင်လာတဲ့သူအရောက်တိုင်းအခွင့်အလမ်းပေးနေပြီသား။อยู่มะล่ะไม่อยู่ปุล่ะมิมิปอมาเป้หมูติตาเป้ဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့အတွေ့အခေါ်ကောင်းချင်ကြလားရှင်အချိန်နဲ့အမြအမြဲအမြဲတမ်းကိုယ့်ရဲ့အောက်နောက်ထဲမှာအမြဲတမ်းအပေါင်းလက္ခဏာရှိစေချင်လားရှင်အပေါင်းလက္ခဏာအတွေ့အခေါ်အနှုတ်လက္ခဏာအတွေ့အခေါ်ဆိုတာကဒီဆက်ဆက်စမောစီးပွားတဲ့မှာစပြီးတော့မှဝင်လာမှာပဲကျွန်မပြောလိုက်မယ်အခုမှပဲနားလဲတာပေါ့နော်ဒီဆက်ဆက်စမောစီးပွားတဲ့မှာဝင်လာခါစားမှာပဲစတိပိတော့မှလာမှာပဲအတွေ့အပေါင်းလက္ခဏာအတွေ့အခေါ်အနှုတ်လက္ခဏာအတွေ့အခေါ်ဆိုပါဘလိုလဲအဲ့လိုမျိုးအကြောင်းလို့ဒီနေ့အပေါင်းလက္ခဏာအတွေ့အခေါ်ဆိုတာမတိတဲ့သူများရှိကြလားရှင်ဟမ်အပေါင်းလက္ခဏာမတိတဲ့သူများရှိကြလားရှင်ဟမ်ရှိပါတယ်အိုးအရင်ကမှတော်ပါတယ်ရှင်လက်ကောက်တိုင်ကြက်ကြက်လေးဒီနေ့အပေါင်းလက္ခဏာဆိုတာကဥမာအားဖြင့်ကိုကိုကိုပြန်လဲပြီးတော့မှအားပေးတက်တဲ့သူမဖြစ်လာတဲ့အရာဆိုလို့ဆိုရင်ကြိုတင်ပြီးတော့မှယုံကြည်မှုတွေရှိလာစေတဲ့အရာတစ်ခုဖြစ်တယ်။ဥမာအားဖြင့်မဖြစ်တဲ့အရာဖြစ်လာအောင်ငါလုပ်နိုင်တယ်။အဲအဲ့လိုမျိုးကြိုတင်ယုံကြည်ထားတယ်။တခါတလေသူများကိုလာပြီးတော့မှအပြစ်မြင်တာတောင်မှဩအဲအဲ့လိုမျိုးကောင်းကောင်းမွန်မွန်နားလဲပေးတယ်။ဩသူကဒီလိုမျိုးလူမျိုးဖြစ်နေလို့ဩโอเคသူအဲ့ဒီအပိုင်းနားမလဲတေးလို့ဟမ်သူနားလဲအောင်ဘလိုမျိုးရှင်းပြပေးရမလဲအကောင်းဆုံးကိုယ့်ရဲ့အစိတ်ကိုအေးအေးလေးထိမ့်တက်ပြီးတော့မှအဲ့ဒီလူတဦးတစ်ဖက်ကိုနားလည်အောင်ပြန်လဲပြီးတော့မှရှင်းပြပေးနိုင်တဲ့သူအဲအဲ့လိုမျိုးနားလည်ပြီလားရှင်းဥမာအဖေရထုမရတဲ့တောင်မှရက်ဆိုင်ခံလုံနိုင်နေအဲ့ဒီရထုကငါနဲ့တင့်တော်တယ်အဲလာမဲ့ပေးချင်းအလဲခရီးဆိုလို့စင်2025ခုနှစ်ဟုတ်တယ်ဒါပေမဲ့တွားနိုင်တယ်အဲစံပြတယောက်အနေဖြင့်တွားကိုတွားရမယ်ตวนายามเยสไอคันลงไหนเตอะอะหลุမျိုးโกเปลี่ยนเลยพี่ต่อมาอาเปตะตะตูဆိုလို့ဆိုရင်အမြဲတမ်းအပေါင်းလက်ခဏာဆောင်ထားတဲ့သူတွေပဲဖြစ်ကြတာပဲဖြစ်တယ်အနှုတ်လက်ခဏာအတွေ့အခေါ်ဆိုလို့ဆိုရင်ဘယ်လိုမျိုးလဲဆိုတော့ဒီနေ့သူများတွန်းရရင်တတာမအေးတွန်းနိုင်တာပေါ့သူကတော်လာဟုတ်အဲအဲ့လိုမျိုးတကယ်လို့သူရထုတဲ့ရင်တတာမအေးတက်နိုင်တာပေါ့သူရဲ့တောင်းလိုင်းကတော်လာဟုတ်တော်တဲ့တောင်းလိုင်းကိုရထားတာကိုအဲသူကဟောဗလဲအပ်လိုင်းအစစင်ကတူကို focus စေတဲ့စတဲ့ဖြစ်အဲ့လိုမျိုးချီချူးခံရတယ်ဆိုလို့စင်နေအေးပေါ်အဲ့လိုပဲပေါ်အဲအမြဲတမ်း upline ကိုအမြဲတမ်းတွားပြီးတော့မှစကားပြောနေတာပါတယ်ပြောမှမတိဘူးတာကိုအဲအကြောင်းတက်တော့အနှုတ်လက္ခဏာတွေပြည့်နေရောဘာလို့လဲဆိုတော့ဆယ်တန်းတက်သွားတဲ့သူဆိုလို့စင်သူများပေါ်မှာကောင်းကောင်းမွန်မွန်မတွေ့ဩသူ့ရဲ့ဆံမအောင်မပေးထားလို့သူအောင်လားပြီးလို့စင်လဲအော်သူကဆရာမရဲ့သူတို့ကတထေးတမိဖြစ်တာကိုသူတို့ရဲ့အဖေအမေတွေတွားပြီးတော့မှပတ်စံပေးပြီးတော့မှသူတို့ကအောင်မြင်သွားတာအဲအဲ့လိုမျိုးကြုံဘူးလားရှင်โอเคအကြောင်းလို့ဒီနေ့အဆက်ဆက် small sea boy ထဲမှာအလဲခရီးလိုက်ပါတဲ့သူတိုင်းပြန်လာပြီးပြီဆိုလို့စင်ကောင်းမွန်တဲ့အတွေ့အခေါ်ပြန်လဲပြီးတော့မှပိုင်ဆိုင်လိုက်လာနိုင်စေတာပဲဖြစ်တယ်မပိုင်ဆိုင်ချင်းလားအဲ့လိုမျိုးအတွေ့အခေါ်မျိုးကိုကိုစိတ်တက်ကြအောင်ပြန်လေပြီးတော့မှပြောချင်တဲ့သူဖြစ်ချင်သလားကိုအမြဲတမ်းစိတ်တက်ခွန်အားပြည့်နေအောင်ကိုကိုပြန်လေပြီးတော့မှအားပေးတဲ့သူဖြစ်ချင်သလားအဲ့ဒီနေရာမှာကိုပေါ်မှာပဲမူတည်တယ်ကိုရဲ့အတွေ့အခေါ်ပေါ်မှာပဲစိုင်တာပဲဖြစ်ပါတယ်ရှင်โอเคဟာတဲ့ချက်ကောင်းတော့နံပါတ်5အချက်ဆိုလို့ရှိရင်ကောင်းတော့မိတ်ဆွေအတိတ်တွေဂျုံတွေ့စေနိုင်တယ်တဲ့အဲ့ဒီအပိုင်းမှာဆိုလို့ရှိရင်လည်းပဲတကယ့်ကိုမှအစ်စ်မှန်တယ်ပဲတိုင်းရင်သားပေါင်းစုံတွေနဲ့အတူတူအလဲခရီးလိုက်ပါခွင့်ရတယ်စတဲ့ဖြစ်ပေါ့နော်အပြင်သွားတယ်ဆိုလို့ရှိရင်လည်းပဲတကယ်လို့ကိုယ့်ရဲ့လူမျိုးချင်းတူတယ်ဆိုရင်တောင်မှလိုက်ပြီးတော့မှမနှုတ်ဆက်ကြအောင်လားရှင်အဲနှုတ်ဆက်ကြတယ်ကောင်းတော့မိတ်ဆွေကောင်းနေပြန်လဲပြီးတော့မှရလာစေတယ်ဥမာအဖြစ်ဒီ Success Small Sea Boy ထဲမှာအလဲခရီးလိုက်ပါခွင့်ရတယ်ဆိုပါစို့
chin tai tu be be ka chin tai tu tai ta be be a pa le chin shan ka chin a pa le ka chin ka ya ka yin chin pa ma mon rakhai shan li su a now that aw a myo myo chi chi de de haw de ma la shin ta yaw ne ta yaw ma chit ja la shin a khu wa a tu tu si pwae lou de ta taw ma chit ja de ta ge lo a le khyi lai pa khwin ya de so yin go ba law thi dong chit de le nga ဘီလို့စင်လည်းပဲတကယ်လို့အပြင်မှာဆိုလို့စင်အတူတူကိုမတိတဲ့သူမျက်နှာစိမ့်နေဆိုလို့စင်အတူတူမင်းကလေးအချင်းချင်းဖြစ်နေတာတောင်မှမအိပ်ရဲတာတွေအဲ့လိုမျိုးရှိတယ်အဲဒါမှမဟုတ် success small sea boy ထဲမှာဆိုလို့စင်ကောင်းတဲ့ကောင်းတော်မိတ်ဆွေအတိတ်တွေဂျုံတွေ့ရစေပြီးတော့မှတယောက်နဲ့တယောက်ပါလဲအဖေအမေမိဘချင်းမတူဆွေမျိုးချင်းမတူတွေးမတော်သားမဆက်ဘူးဆိုပေမဲ့လည်းတယောက်နဲ့တယောက်ချစ်ကြတာဟုတ်တယ်မလားရှင်အားကြောင့်လို့ဒီနေ့ဒီတလဲအလဲခྱི་ထွက်တဲ့အယာအချင်းတိုင်းဘောနော်ကောင်းတဲ့မိတ်ဆွေကောင်းတွေအတ္တအဆန်းတွေဂျုံတွေးလာစင်နိုင်တာပဲဖြစ်တယ်ကိုမမြင်ဖူးတဲ့အယာကိုမတွေ့ဖူးတဲ့သူကိုမပြောဖူးတဲ့ပါဒစကားတွေကအဆနော်မိမိအတွက်အတ္တတွေဖြစ်စေတာပဲဖြစ်ပါတယ်ရှင်โอเคနောက်ထပ်နှစ်ပတ်ချောက်အချက်စိတ်သက်ခွန်အားတွေတိုးလာမယ်တိုးတက်ကြွမှုတွေရှိလာစေတယ်တဲ့အားကြောင့်မလို့ဒီနေ့မိမိရဲ့အထက် upline ဘယ်သူပဲဖြစ်ဖြစ်ဥမာအဖြစ်တိုင်းမွန်ဒီတိုင်းမခင်မမိုးတို့အမြဲတမ်းတက်ကြွနေတဲ့ main claim မဖြစ်နေဘူးလားရှင်ပြီးလို့စင်တိုင်းမွန်ဒီတိုင်းမနန်းထွေးလူတို့ဟုတ်တယ်မလားအိုးတကယ်လို့ကျမတို့အထက်နီးပြဖြစ်တဲ့new black တိုင်းမွန်ညာတို့ရှင်တိုင်းမဆူလိုက်ဝင်သူပါမှမပြောရင်တောင်မှအရင်ကမှခုံတက်ချင်နေပြီဟုတ်တယ်မလားသူပါပြောနေမလဲတကယ်လို့သူပြောလာပြီဆိုလို့စင်ကျွန်တော်ကျမတို့အတွက်တကယ်ကိုမှစိတ်သက်ခွန်အားဖြစ်စေတာပဲအဲစတဖြစ်အားကြောင့်လို့ဒီနေ့ပါကြောင့်လီဒိုင်းနောက်ဦးကစိတ်သက်ခွန်အားတွေပြည့်နေတယ်လဲသူတို့ကအလဲခྱི་နေရာတိုင်းလိုက်ပါခွင့်ရပြီးပြီဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးစိတ်သက်ခွန်အားတွေရှိနေတာပဲဖြစ်ပါတယ်ရှင်ဒါကြောင့်မလို့ဒီနေ့အလုံးလုံးတဲ့နေရာမှာစိတ်သက်ခွန်အားတွေမလိုအောင်လားရှင်မိမိကိုမိမိပြန်လဲပြီးတော့မှစိတ်တက်ခွန်အပြည့်လည်းပြီးတော့မှပေးတက်ဖို့မလုပ်အောင်လားရှင်။တာမမဟုတ်အပ်လိုက်ကျွန်တော်ကျမလာပြီးတော့မှအပေးပါအောင်ဆိုပြီးတော့မှစောင့်နေအောင်မလားရှင်။ပြောလိုက်မယ်ဆိုလို့စင်ဒီလောကကြီးထဲမှာကိုယ်အမြဲတမ်းအပေးတဲ့သူ24နာရီလုံးလုံးအပေးတဲ့သူဆိုတော့မရှိဘူး။ကိုယ်ရဲ့မိပါတာတောင်မှ24နာရီလုံးလုံးကိုယ်နှစ်ပေးနာမှာမနေနိုင်ဟုတ်တယ်မလားရှင်။နေတဲ့သူအမြဲတမ်းနေတဲ့သူကဘယ်လိုလဲ။သူများကိုအပေးတယ်ဆိုလို့စင်ခဏလေးပဲသူတို့ကျမလူတိပွားတော့ကဂျုံဘူးတယ်ဒီတိုင်းကိုဆရာလင်းတို့ကျမတို့အထက်ခေါင်းစာဖိတဲ့ဒီတိုင်းကိုဆရာလင်းတို့မနှမ်းထွေးလူတို့ကျမနဲ့လာပြီးတော့မှစကားပြောတဲ့အချိန်မှာဟိုစာလူတိပွားတော့ကစိတ်တက်ကြတာမတိဘူးဆိုလို့စင်နှလုံးမခုန်တော့နဲ့တူတူပဲစိတ်တက်ကြတာတကယ်ကိုမှကြတာအဲ့လိုမျိုးအဲ့လုံးဝကိုမှအတက်မရှူနိုင်တော့တဲ့ဒီအထိသူများကိုအများနဲ့လာပြီးတော့မှအောက်ဆီဂျင်ပေးနေရတဲ့အချိန်မှာတော့အားကြောင့်လို့တကယ်လို့သူတို့ဖုန်းချသွားပြီဆိုရင်လည်းကိုလေလိုက်ပြီးတော့မှစိတ်တကြရောပြီပြီသူတို့စကားပြောနေတဲ့ကျွန်တော်လုံမင်းတို့ဟာဖုန်းချကရုံးဆိုပြီးလိုက်တာနဲ့ကိုလေကြပြီအဲအဲ့လိုမျိုးပြီးတော့အကြောင်းလို့ဒီနေ့ကိုကိုကိုပြန်လဲပြီးတော့မှအားပေးတက်တဲ့သူတယောက်ဖြစ်နေရမှာပဲဖြစ်ပါတယ်ရှင်အကြောင်းလို့ကိုကိုကိုအမြဲတမ်းအားပေးတက်တဲ့သူတယောက်ဖြစ်ဖို့အတွက်တကယ့်ကိုမှအလဲခྱི་ကနေပြန်လာပြီးပြီဆိုလို့စင်စိတ်တက်ကြတယ်ဆိုတဲ့အချိန်လုံးဝကိုမှမရှိတော့ပြီးလို့စင်လည်းပဲလူလူဖြစ်တဲ့သူလူငယ်ဖြစ်တဲ့သူဆိုလို့စင်အကြည့်ရဲ့ကိစ္စတွေကအစားလုံးဝကိုမှစိတ်ဝင်စားတော့အဲ့လိုမျိုးဘာလို့လဲဘာလို့လဲဆိုတော့ဟိုပါလဲနေ့စားအလုပ်ထဲမှာဆိုလို့စင်ကိုကစိတ်တက်ကြတယ်ဟုတ်တယ်မလားကိုကအားဖြည့်တင်းပေးဖို့အတွက်စလန်းတွေတချင်းတွေပဲရှိတယ်ဟုတ်တယ်မလားဟဲ့ကိုရဲ့ချစ်တူဖုန်းခေါ်လာပြီဆိုလို့ပြောပြတာပဲနာပေါ်ပင်ပန်းတာကိုဟဲ့လားအကြောင်းလို့မပြည့်စေချင်တော့ success small sea boy တင်မှာဝင်လာပြီးလိုက်တာနဲ့ပြန်ထွက်ပြီးတွားပြီးတော့မှအဲနောက်အကောင်လေးတရားနဲ့တွဲတွားပြီးအဲ့လိုမျိုးမြင်ဖို့လားရှင်မိစေတို့မမြင်ဘူးဆိုပေမဲ့လေမိစေတို့တွေက network မကြီးသေးတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ platinum attack တက်လာပြီဆိုလို့စင်ဂျုံလာလိုက်မယ်အဲ့ဒီအတွက်အကြုံမရှိလာစေဖို့အတွက်မိမိကစိတ်တက်ခွန်အားပြည့်နေဖို့မလားအလားရှင်အဲတော်ကြံကိုကအလဲခྱི་တွားဖို့အတွက်အချိန်ဆွဲနေမယ်ဆိုလို့စင်ခဏကြံပတူတွေပါတွေလာပြီးတော့မှရင်တူအောင်သွားဆွဲတွားလိုက်မယ်အဆွဲခံစင်လား
อาศัยขันศิลาเช่นมิมิโกมิมิอาเป็ดเต็ดเต็ดตุ่ดยาพิษที่เนี่ยมันละไปดูโกมาอาหลับอาหลับพี่ต่อมาอาเป็ดสยามโลกโกเปลี่ยนเลยพี่ต่อมาอาเป็ดเต็ดเต็ดตุ่ดยาพิษเอาอันเล็กขยี้ช่วยยามาไปพี่บาร์เลยอาจารย์โลตินีบอกน้องโกเป็นโลเป็ดพี่พี่อุ้มมาอาที่จะมารู้กรมนี้ไปเช่นซีโอหาสูตรเส้นตัวมีแรงเยอะเลยแต่แกรู้จุดโตตะคู่คู่บอกน้องเสร็จได้จ้าร้อยพี่พี่พี่ตนาเด็ดแต่หลับพี่พี่สูตรเส้นไปดูจุดโตมาหลับพี่ต่อมาอามาเป็นไหนอาจารย์โลโกโกเปลี่ยนเลยพี่ต่อมาอาเป็ดเต็ดเต็ดตุ่ดยาพิษเอาโจซาดาอาจารย์รู้อาเป็ดก็เปลี่ยนเลยพี่ต่อมาอาเป็ดมาตาลินดูมีอาโก้เลยเปลี่ยนเลยพี่ต่อมาอาเป็ดแต่เขาเดี๋ยวมาเช่นฟิปโป้พอมาตีนพี่ต่อมาอาควยแล้วเป็ดสุดเดียมาสุดสิ้นเลยกูว่าเซ็ตเด็ดอันนี้แดงปลุกเพิ่มเลยเซ็ตเด็ดจ้วงมุชินี่ได้ตูพี่ดาพี่แดดด้วยจำรู้ดูมีอาโก้เอสาลาพี่ต่อมาพันไล่ได้เชิงมาปลุกพี่ตัวเลยโหแม่เด้เฮาเด้แม่เนี่ยหอบเตะสบิตมาเขาไม่เอามาเย็บีหอบปลาเด้อาม่าปลาซีไว้ลงในตะเลอากูไปซีไว้ลงในตะเลอาตุ๊ดเราชิมปลาเด้อสบิตมาด้วยหลานเลยแม่เชิงแต่แกลูกกูว่าแต่จ้ามูเดมาชิเนียวเนาะอับไล่เอเชมาเดไปพี่ๆอันเนี้ยนะเขียนตีมีพกท้าตัวเนี่ยอันเนี้ยนะโย่พี่ตมาค่ะโกงพี่ตมาแต่แกลูกอับไล่ก็อัพไลน์กูอัพไลน์กูมีพี่สโลสินแหมอารมณ์เยอะผิดว่าพี่ๆอัพไลน์กูตะเกลุเซตได้จั่วมุชิได้ดูสโลสินอัพไลน์ตีพี่สโลอัพไลน์ yes i can ตีละจุนโนจมาอารมณ์เยอะอย่าทุยอ่ะบาเลโฟกัสไปเนาะลงแม้เดชาบีตีละแท้มาตุยไอ้เยอะไอ้อย่างเดกะซะเมียนตาเนพี่ๆเมียนตาเนพี่ๆไอ้เยอะเนมาทินช้าเนพี่แหมอารมณ์เยอะจมาสโลสินตีละแท้มาแอมเบรอนอย่าทุยอยู่แม้พี่โลสินเลยไปจมาเยอะอัพแทอัพไลน์ตุยพี่ไล่ได้ดูตาย yes บ๊าบ๊า yes apply yes ดีละเทมาอเซ็งหยองก้าฤเป้มิเมียนปากูเป้มิเมียนตะเก้กูมาอเซ็งหยองเลยอกอลงผิดเนบีไอ้หลอมโยไอ้หลอมโยผิดจริงล่ะရှင်อาจารย์โลอเลขยี้ตายไปดูตั้วๆมาตั้วๆไม่รู้จะมาตั้วมั้ยเออไม่รู้จะมาตั้วมั้ยตั้วมั้ยอาจารย์โลอเลขยี้อเลขยี้ชื่อตายชื่อตายลงว่ากูมาเล่มลุตินปูဆိုတဲ့อายาอาจารย์โลตุ๊ญาโกปูญาโกเปลี่ยนเลยพี่ต่อมาอาเป็ดเต็ดเต็ดตุ๊ตะยาผิดพั่วอตั่วอเลขยี้ไล่ป่าติ่นตาเป้ผิดป่าเด้ရှင်โอเคนอกแต่เดอะอติปัญญาปหุตุตะเดยาชิเมเด้ทีนี้อเลขยี้ตั้วเด้สรุปสิตุ๊ญาโกปัญญามะเตมะติ่นปะเป้งตาตองมาโกมีนแต่อะหยาตายปัญญาเดไล่พี่ต่อมาอยู่โลไม่ยาวล่ะရှင်ปัญญาเดไล่พี่ต่อมาอยู่ยาเด้တကယ်လို့ success မစီပွားရေးထဲမှာအစီပွား success မကုန်နေကျင်းပပေးတဲ့အလဲခရီးပဲဖြစ်ဖြစ်success မထဲက apply အစင်းစင်းကျင်းပပေးတဲ့အလဲခရီးပဲဖြစ်ဖြစ်သူတို့ကဗလဲပညာရှိတဲ့ game ကိုအမြဲတမ်းစီစဉ်သွားတာအဲ့လိုမျိုးအားကြောင့်လို့ဒီနေ့ပညာလဲရဝန်လဲဝဆိုတာအဲ့ဒီနေရာပါပဲအားကြောင့်လို့အလဲခရီးပြန်တွားပြီးတော့မှဘာမှလည်းမရပြန်လာပြီပြန်အိတ်ပက်ဆန်အကုန်ခံပြီးတော့မှတွားရတာပတန်လားရှင်မတန်ဟုတ်တယ်မလားအလဲခยีတွားတဲ့အတိုင်းပါပဲလုံးလုံးပါကိုပဲဝေဝေတန်နေရမယ်ကိုပေးတွားတဲ့အရာနဲ့ကိုပြန်ရမယ့်အရာတန်နေရမယ်ဟုတ်တယ်မလားရှင်အားကြောင့်မလို့ဒီနေ့အလဲခยีတွားတိုင်းဟာဆိုလို့ရှိရင်အတိပညာပဟုတုတ္တတွေရရှိစေတာပဲဖြစ်တယ်တကယ်လို့အတိပညာပဟုတုတ္တတွေကျွယ်ဝလာတယ်ဘလဲကျွဲဝလာပြီးပြီဆိုလို့ရှိရင်ပါကိုပဲလှုပ်လှုပ်ဘောနော်ကိုပိုင်အည်အချင်းနဲ့တူတို့ပါတူတို့လိုက်လို့သွားနိုင်တယ်အဲ့လိုမျိုးဘောနော်ပြီးလို့ရှိရင်လည်းပဲအလုံးလှုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းပဲတကယ့်ကိုမှမြန်မြန်ဆန်ဆန်နဲ့တိုးတက်မှုတွေရှိစေတာပဲဖြစ်ပါတယ်ရှင်အားကြောင့်မလို့ဒီနေ့အလဲခยีထွက်တဲ့တူတိုင်းတွားတဲ့တူတိုင်းနော်အပြင်ကအလဲခยีတော့မတိဘူးခုနပြောသွားသလိုပါပဲဒါပေမဲ့ဆော့ဆော့စမောစီပွဲထဲကအလဲခยีဆိုလို့စင်တော့ပညာလဲရဝန်လဲဝစားတာလဲ free လဲတာလဲ free အိုးတကယ်ကိုမပျော်ရွှင်တဲ့စိတ်ခံစားချက်တွေကအစအဲ့ဒီအာတာချက်ခုနချက်လုံးလုံးကိုအပြည့်အပြည့်အပြည့်တည်ဆောက်လိုက်နိုင်တာပဲဖြစ်ပါတယ်ရှင်အားကြောင့်မလို့ဒီအာတာချက်ခုနချက်ကိုကြည့်လိုက်ခြင်းအပြင်မတွားတင်ဦးလားရှင်မိမိတွားမှတောင်းလိုက်ကလည်းเออตะโชโซโลซินแหละอเลขยี้ไม่ใจได้ตูไม่ชื่อไหนล่ะရှင်เออชื่อไหนตาเป้ผิดแหละอาจารย์โลดีนี่อุบมาอเนเนี่ยขึ้นตองพี่ต่อมาบอกมั้ยจม้าตัวเนี่ยอัตถะค้องส่องผิดเต
တိုင်းမွန်ညာတို့ရှင်လေးမခင်မမဟာဆိုလို့စင်သူအလက်ခီးတွားပြီးတော့မှပြန်လဲပြီးတော့မှ after meeting လောက်လိုက်တာပေါ့နော်တစ်ချိန်တုန်းကတဲ့အာသူရဲ့သူကအလက်ခီးမကြိုက်တဲ့သူတယောက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့အလဲခยีတိုင်းဟာဆိုလို့ဆိုရင်ယင်ခုံစိတ်လို့ရှာမှုတွေတိတ်ပြီးတော့မှမရှိဘူးတဲ့အားကြောင့်မလို့ဒီနေ့ကနေစတင်ပြီးတော့မှအလဲခยีရဲ့ခံစားချက်ကဒီလိုပါလားနော်ဆိုပြီးတော့မှကောင်းကောင်းမွန်မွန်ရရှိပြီးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ2023ခုနှစ်အတော်တွင်းထဲမှာဒိုင်းမွန်ဆိုတဲ့ရာထုကိုတက်သွားတာပဲဖြစ်ပါတယ်ရှင်တွေ့လားရှင်ဒီလိုမျိုးအတာချက်ပြည့်နေတဲ့သူဟာဆိုလို့ရှိရင်အမြဲတမ်းเนาะအမြဲတမ်းအလုံးလုံးတဲ့နေရာမှာတိုးတက်မှုရှိတယ်။ရာထူးအသက်အစမ်းတွေတိုးတက်လာမယ်။ရာထူးအသက်ရာထူးအသက်တက်သွားပြီဆိုလို့ရှိရင်ဘယ်လိုမျိုးလဲ။စိတ်တက်ကြနိုင်တဲ့အရာရှိလားရှင်။မရှိဘူး။မရှိဘူး။အမြဲတမ်းယဉ်ခုံတာပဲဟုတ်တယ်မလား။မတိဘူးဆိုလို့ရှိရင်သူများကိုယူနေတယ်လို့ခံစားရတယ်ဟုတ်တယ်မလား။သူများကိုလာပြီးတော့မှကြည့်လိုက်တဲ့အချိန်မှာသူယူနေပါလားဆက်တဖြစ်အဲ့လိုမျိုးပြောတက်ကြတယ်ပေါ့နော်။ဒါပေမဲ့ယူယူရဲ့တာနဲ့ဘဝပြောင်းလဲမယ်ဆိုရင်ကောမယူဘူးလားရှင်ဒါပဲအဲ့ဒါပဲဒီနေ့ကျမချပြပေးခြင်းတဲ့အရာကလွန်ခဲတဲ့လကျမတို့ချင်းမိုင်အလဲခยีချင်းပပေးတယ်ပေါ့နော်ဒါတော့ကုမ္ပဏီချင်းပပေးတာမဟုတ်ပါဘူးကုမ္ပဏီလည်းချင်းပပေးတယ်လို့ပြီးလို့စင်လည်းပဲခေါင်းဆောင်အစင်းစင်းအထက် upline တဲ့ချင်းပပေးတဲ့အလဲခยีဆိုတာမရှိဘူးလားရှင်အဲရှိတယ်ကျမတို့အထက်နီးပြဆိုလို့စေအများတန်းစံပြခဏခဏလောက်ပြဖို့တယ်သူရဲ့တောင်းလိုင်းနော် bronze wa code ကအစအလဲခยีလာပလဲလိုက်ပြီးတော့မှခန်းစားနိုင်အောင်ဘလောက်ထိတောင်းပြောကောင်းအဲ့ဒီအတာချက်ခုနှစ်ချက်ရရှိနိုင်မလားမရနိုင်ရှိနိုင်ဦးလားဆက်တဖြစ်အများတန်းစံပြလောက်ပေးနိုင်တယ်ဟုတ်တယ်မလားအားကြောင့်မလို့ဒီနေ့အတူတူပါပဲဒီနေ့ဒီတိုင်းမနန်းထွေးလူပြီးလို့စင်ခုနဒီစင်ပေါ်စင်မြင့်ကြီးပေါ်မှာလာရောက်ပြီးတော့မှရှေးရင်းလို့ပေးသွားတဲ့ကျွန်မတို့အထက်ခေါင်းဆောင်ဖြစ်တဲ့ Sapphire ရာထုရှင်လီတိုင်းကြီးအကူတက်နိုင်ဦးရဲ့ Never out ကနေစင်တက်လာတဲ့သူတွေအလက်ခยีချင်းပပေးတယ်။အားကြောင့်လို့အဲ့ဒီထဲမှာမှကျွန်မရဲ့တောင်းလိုက်သူတို့ဟာဆိုလို့ရှိရင်သူတို့ရဲ့၃ယောက်ဒီတရားတော့တာချီလိုက်မှာပေါ့လေ။ဒါပေမဲ့သူကခလေးငငယ်ရှိတာဖြစ်တဲ့အတွက်ကြောင့်မလို့တော့တိတ်ပြီးတော့မှဟောပါလေ။သူရဲ့ယောက်ျားတော့နည်းနည်းတားတယ်ပေါ့နော်အဲ့လိုမျိုး။ဒါပေမဲ့ဒီနှစ်ယောက်ကကြတော့မြန်မာပြည်မှာဘလောက်ထိတောင်တိုက်ပွဲဘလောက်ထိတောင်ဆိုးကြောင်တိကြတယ်မလားရှင်။ကျမတို့ရဲ့ရှမ်းပြည်နယ်မြောက်ပိုင်းဟာဆိုလို့စင်အခုတတိလုံးဝကိုမနေလို့မရတော့လုံးဝကိုမမငိမ်တဲဘောနော်။အားကြောင့်လို့တို့တို့နေရောက်ဟာဆိုလို့စင်မရရအောင်လာတယ်ဘောနော်။လာဖို့အတွက်ကလည်းတို့ရဲ့စိတ်ထဲမှာဘလို့ဖြစ်နေမလဲ။လာရင်ကမလားမလာရင်ကမလား။အပလိုက်တော့အဲ့လိုမျိုးပြောလာပဲအဲ့လိုမျိုးစိတ်ကတော့အမျိုးမျိုးရှိတယ်ဘောနော်။အားကြောင့်လို့ဒီနေ့အလဲခยีအရင်ကမမီစေချင်တာကဆဆစမောရဲ့အလက်ခยีတိုင်းဟာဆိုလို့စင်ကိုတို့တွေအတွက်အလကားလေတာဒီမဟုတ်ပဲနဲ့ကိုနောက်ထပ်စီးပွဲတစ်ခုကိုတိုးတက်ဖို့အတွက်ယာထုတစင်ကိုတိုးတက်ဖို့အတွက်ယင်းနီမြောက်နံထားတာနဲ့အတူတူပါပဲရှင်အားကြောင့်လို့သူတို့ဟာဆိုလို့စင်ဒီထိုင်းနိုင်ငံအော်တာချီလေးကိုလာဖို့အတွက်ကားမရှိဘူးကားမရှိဘူးနှစ်ယောက်သားဆိုင်ကယ်နဲ့လာတယ်အိုးဗလဲနရက်နဲ့ဆိုင်ကယ်စီးလာတယ်အဲ့ဒီတချီလေးကိုရောက်လာဖို့အတွက်အားကြောင့်မလို့ तू ကကျိုင်းတုံပတ်မှာလမ်းမားတယ်သူတို့နရက်ကလည်းကျမတို့မပြောရဲသူတို့ဆိုင်ကယ်စီးလာတယ်စိတ်ပူမှာစိုးလို့တဲ့အားနဲ့လမ်းမားတယ်ကျမလည်းမေးလိုက်တယ်ဟေးဘာလို့လမ်းမားလဲဟေးကားဆရာလမ်းမားတာလားဟေးဘယ်လိုမျိုးဖြစ်ကြလဲကားမောင်းတာအစင်မပြေတော့ဆက်တဖြစ်အဲ့လိုမျိုးလိုက်ပြီးတော့မှစိတ်ပူတယ်ပေါ့နော်အားနဲ့တပ်ပုံရိုက်လာပြီးတော့မှကျွန်တော်တို့ဆိုင်ကယ်နဲ့လာတာတဲ့အားကြောင့်မလို့အဲ့ဒီအလဲခยีကိုလာပြီးလိုက်တဲ့အချိန်မှာပြန်လာပြီးလိုက်တာနဲ့ခေါင်းဆောင်တွေတို့ရဲ့စီမှာနှွေးထွေးမှုတွေရောပျော်ရွှင်မှုတွေကအစအတ္တိပညာပဟုတုတတဲ့ကအစရတော့ပြီးတော့မှလွန်ခဲတဲ့လထဲကပဲထိုင်းပန့်ဝေ3000ပတ်ပိုင်ဆိုင်ပြီးတော့မှကိုဆိုတဲ့ရာထုကိုရအောင်စုခူးယူသွားတာပဲဖြစ်ပါတယ်ရှင်ပြီးလို့စင်လည်းပဲဒီလထဲမှာထိုင်းပန့်ဝေ5000ပတ်ထိုင်းပန့်ဝေ3000ပတ်900ထူရအောင်စုခူးယူအောင်မယ်ရှင်။အားကြောင့်မလို့တာယင်းနီမြောက်နံထားတဲ့အလဲခยีရဲ့ရလက်တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကောင်းဆောင်ဆိုတဲ့နေရာမှာကုမ္ပဏီပိုင်ရှင်လိုပဲပေါ့ပေါ့နော်။တကယ်လို့ကုမ္ပဏီပိုင်ရှင်တို့ကျမတို့ကိုအလဲခยีချင်းပပေးတယ်ဆိုရင်လည်းနော်အဆဆအယားယာတိုင်းအကုန်လုံးစီစဉ်ပေးရတယ်ဟုတ်တယ်မလားရှင်။ဟဲ့ကျမတို့အထက်နီးပြအလဲခยีစီစဉ်ပေးမယ်ဆိုရင်လည်းပဲဟိုမြင်ဖို့တယ်မလား तू လောက်သွားတာဟို तू ရဲ့တတ်တမီ तू ရဲ့တတ်တမီစားဖို့အောင်လို့
ngapi joro ngapi ayedo ngapi chat deka asa tu lo pe dua de ta li dai ma sulai we ne ale khyi twa phu de tu tai ti lai me wa no mo ngin chin joro a mit jo ne a mit mit ne chin paung ywe joro a lo myo a tu lo pe tu lo pi twa ma yu twa la wa no a jam lo ta chein nong a le jama ro nam le de Balo, you dwell, and I'll keep him banner, Tedra, Telada, Malevu, Nipia, Alum, you, Yoreb, or not, I may all up lying up, down like go, Belouti down, chit down, Belouti down, or no tree moody, Yase, chin down, Dumiana, Nama, no tree moody, yet or no tree moody, Maya, she, nine busso, be mele, da be me, do ye never tell me, we la dead to a yaw die, to go, a poa baby pit, a may baby pit. Amita soup on a shrimp, you take a coma, two sima, no tree mute, yard, one also be doma, to low pay day, at Tamlo, Dita Cars, Rosin, Tamado, attack council, take a Satamaro platinum and up, ya alo, down line to address a le kayi, your shrimp, sepo, address of bidoma, Tima alekima, Timpa pay day, then ya, naya kayisin, bono, at Tamlo, down line the alet, Eddie ale kayiko, then to a pide to time, oh, a colonia ya to that tara. Pilosin lepe di lat hema solosin so so si si ne pivi de yin kong wu de te cha ra ve chi ba de shin da ro da a le kai ye ya la po no yo lai me solosin kuna kwa kwa a ten ni biao jo pi to ma a sa tui pin ni to lo po no mi bin ba mu la sa ra pi ba lo yu ra le sa de pi a lo myo pyo ra e pin ban ya de so pin me le tu a twae a yan ne ma jin net si ya a jin net ni ya da ve chi ba de I do do babe, Dine, tomorrow they are gowns out there, Pita, Pita, Dresamlo Queer, down like lady, a dress of Pitoma, a lekayi, Sisin Denyama, Eddie, a lekayi, go pillapo, a dress, a tainting, a kaka, Baum Yaswa, Sisin Denyama, I tain him Yam Yaswa, UK, a yepia, a chinese, a maya, de Bennett, the carre better, Yongo Lapitoma, Simbo, deade, I tain delay, Shida, be Pibarishan, Atamlo, Queer, down like, Bimbalalo, me, Bimane, Name. Go ye down like a lapitoma, Dilomio, Yinkomute, Tetua Mute, Shitua Pitoma, Cosima, Nutri Mute, Yatua Pitoma, Dilomio, Yale Yao, Elotina, account a tap on I miss Losin. A yanema, Wanda, Piti, Chiara, Vetivarashin. Atamlo Dine, Atutubabe, Alekayi, Tahas Losin, Longwakoma, Lemalutin Babu, Takelo, Mimika, Kounsang, the Yao Pitine, Chow Chato, Kounsang. Tawo api awa lochine solo sin do edi ale khyi ko longwa ko ma malutin ba bu lo pyo chin ne ta ke lo ko wa san pya ne ne ma twa bu solo sin ko ye taung lai ka yin khong ba ma la shin ko ye up lai da daw ma ma twa nan u nga ro solo sin po so bo du daw ma nga twa the pa na nit taw win la khe pi pi le du daw ma twa nan u du daw ma twa bu sa da phi a lo myo pyo da de ma shi nan u la shin a jam lo san kaung saung so da ka pe aya pe ma so asa ka ne u saung pi daw ma twa pya ya da be phit de simple tet da de ka asa haut de ma la a jam mo lo belo be phit phit sa sa small si pwa ye the ma win la de a chain a kha sa bo no win la de a chain kha sa so lo sin a le khyi tai long wa ko ma let ma lut bo kaung saung si sin pe de a le khyi pe phit phit upline ba le company si sin pe de a le khyi pe phit phit Yao, load up, babe, two bar, a shin. La be, la men, a town, a sang, ngakunit. Masolosin, lepe, video file, I to do, tita me, Beijin, a lecky, but louty down, door down. Let go, then, to deliver, shin.
ာရှင်ခုနမျက်လုံးမိတ်မိလားတစ်ချက်လောက်မမဲ့အောင်နော်ခုနကိုယ့်ရဲ့မျက်နှာဖြစ်နေပြီလို့ခံစားရပြီလားရှင်အတွဲနဲ့ဆိုလို့ရှင်ဘယ်လိုမျိုးတွဲကြမလဲအာတိုင်ပင်ထားဘယ်လိုမျိုးဝတ်စုံနဲ့ဝတ်မလဲအမဲရောင်လားအနီရောင်လားလိမ္မော်ရောင်လားအစင်းရောင်လားစတဲ့ဖြစ်ကြိုတင်ပြင်ဆင်ထားလို့လည်းရတယ်ဘာလို့လဲဆိုတော့နှစ်တအကြုံအလဲခยีပလက်တီနမ်အထက်ခေါင်းဆောင်ဆိုလို့ရှင်မနေ့ကကျမတို့အထက်ခေါင်းအနီးပြပြောထားတဲ့တကယ့်ကိုမှတကယ့်ကိုမှကောင်းမှုတဲ့နေရာကိုကျင်းပပေးမယ်ကျဲငါပွင့်ဟိုတယ်ဒါတော့အထက်ခေါင်းဆောင်အတွက်ဖြစ်တယ်ဒါဆိုရင်ဘရန်စေဝါကိုအစ်စက်ဒီဘဲဖြစ်ဖြစ်မြန်မြန်ဆန်ဆန်နဲ့ရထုမတက်နိုင်အောင်လားရှင်တက်လို့ရတယ်အချင်းကအများကြီးကြံနေတယ်ဟုတ်တယ်မလားပြီးလို့ရှင်သူပြောတာသူ့ရဲ့အတန်တွေကအစသူအမ်ပါအမူရအရာတွေကအစစာပီအိတ်စာပီအိတ်ပြီးလို့ရှင်လည်းပဲရေကန်တဲမှာပုံးဆိုပြီးတော့မှရေကူးမယ်အားကြောင့်လို့ six fight တွေချုပ်တင်ပြင်ဆင်ထားကြလို့ square တို့ပြီးလို့ရှင် fight over တို့ပြင်ဆင်ထား main class ဆိုလို့ရှင် bikini နဲ့ဝတ်လို့မရမှာဆိုလို့စိတ်ပူတာစိတ်ပူတာ okay no not him not him အထူးအခွင့်အရေး bron seva go ပြောပွဲစားတကယ့်ကိုမှ share ပဲအဲ့အဲ့ဒီအရာကအဲ့ဒီအရာတော့ဒီအခန်းထဲမှာရောဒီ light ဆိုထဲမှာရှိနေတဲ့တူတွေ့တော့မဟုတ်ဘူးလေဘာလို့လဲကိုက platinum တက်တော့မယ်ဟုတ်တယ်မလားကိုရဲ့နောက်မှာလိုက်ပါလဲတက်တောင်းလိုက်လေးတဲ့အစ်စ်လေးတဲ့ bron saver ကိုရဲမမွေးထုတ်ချင်ဦးလားရှင်ဟမ်ပြောပြီလေ bron up တကယ်လို့ up ဆိုလို့ရှိရင်နေရာတိုင်းတွားလို့ရတာပဲဟုတ်တယ်မလားရှင်အားကြောင့်လို့ဒီနေ့အလဲခยีတွားတိုင်းဟာဆိုလို့ရှိရင်အတ္တိပညာပဟုထုတတဲ့တေကအစားစိတ်တဲ့ကြွားမှုတေကအစားအကုန်လုံးရရှိစေနိုင်တာပဲဖြစ်ပါလေနစ်ကုံပြီးဆိုလို့ရှင်လဲเนาะနစ်ကုံပြီးဆိုလို့ရှင်လဲပဲဒီတိုင်းပဲမကုံတွားရလေအောင်တကယ့်ကိုမှရက်လက်နဲ့အတူတူမိမိကိုကုံယူပြီးတော့မှနစ်ကုံကြပါစေလို့ပြောကြရင်းနဲ့ဒီနေ့အစီအစဉ်ကတော့ဒီညမှာပဲပြီးဆုံးသွားပါပြီစင်တန်နင်းဘွားစီတို့ကိုရေချင်းတီထိုးပေါ့ပေါ်ဒါလူတိုင်းအတွက်ခွင့်ရေးတခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘွားတို့စီMet with again your kebi Yoji jetu Yima jetu Mita sur kukuba Mita kuga Success more Success more Dupen teme Mita teme so Success more Success more Nidu maso zero my hero Everyone can be zero to hero